ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်၁၉ရက်၂လ၆၁ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောကာယဝိညာဉ်ကိုဝိပဿနာရှုဖို့တရားတော်အရေတရားနာရဆိုတဲ့ကရမတို့အထုတ်ဖို့ရည်ရွယ်ချက်ထားပြီးတော့နာကြပါဆိုတော့ဘုန်းကြီးကမေတ္တာရှင်းထားပြီးပြောနေတယ်အထုတ်မှရမယ်တရားကိုအထုတ်ပြီးယူကြပါဆိုတဲ့ဥစ္စာကိုသတိပေးရပါတယ်အမထုတ်ပဲနဲ့တော့ဖြင့်ကိုယ်ခန္ဓာကြီးကြောင့်ကိုယ်ကောင်းကောင်းသိမယ်မဟုတ်ပါဘူးဒါကြောင့်အထုတ်ပြီးဒီကရကောက်ခန္ဓာကိုကြည့်ကြပါဆိုတာဒီနေ့တစ်ခုတစ်ခုပြောပေးတယ်ဘယ်လိုပြောပေးသလဲလို့မေးတော့မနေ့ကလေယာဘောက်ကိုပြောပေးလိုက်တယ်ဒီနေ့တော့ဖြင့်ဒီကရဓမ္မတွေကိုယ်ဘောက်ကိုပြောရလိမ့်မယ်ကိုယ်ပေါ်မှာပေါ်ရတဲ့တရားတွေပြောရလိမ့်မယ်ဓမ္မရဲ့ခန္ဓာကိုယ်ကြီးနူးနူးညံ့ညံ့လေးကြင်မိမယ်နူးနူးညံ့ညံ့လေးခြုံမိမယ်ယုံမိမယ်ဆိုလို့ရှိရင်ဖြင့်တဲ့ကိုယ်ပေါ်မှာဒုက္ခစိတ်ကလေးပေါ်တယ်လို့မှတ်လိုက်ပါနော်နူးညံ့တာလေးခြုံမိမယ်နူးညံ့တာလေးကြင်မိတွေ့မိမယ်ဆိုကြင်နဲ့တွေ့တဲ့နေရာမှာခြုံယုံထိတဲ့နေရာမှာဒုက္ခစိတ်ကလေးမပေါ်ဘူးအဲ့ဒါဒုက္ခသဒ္ဒံကာဝိညာဏမကာယံသပရိစ္ဆကိုနဲ့ဖုဒ္ဓဝေစဥပ္ပတိကာယဝိညာဏံဆိုတော့ပါဠိတော်ကတော့ဒီတိုင်းလာတာပဲအဲ့ဒီလာတာသာသပြီးကလာဩတို့နူးညံ့ညံ့နဲ့ကိုထိလိုက်တဲ့အခါကျလို့ရှိရင်ထိတဲ့နေရာမှာကောင်းစိတ်ကလေးပေါ်တယ်ပေါ်ကြပြီဦးလားအဲ့ထိတဲ့နေရာကောင်းစိတ်ကလေးပေါ်တော့ဩတာဒုက္ခစိတ်ပါလားလို့မှတ်လိုက်စမ်းပါတခါတလေကြလာဗျာတော့လေခွင်းကြီးတခါဓမ္မဓမ္မကဲလေးနမိတာနဲ့အင်းကျောပေါ်မှာကဲလေးကြလာတာနဲ့နေဘူးလေဘူးလေးကဟပ်ပြီးဒီကလာလာတာနဲ့ဆိုတော့ကျောမှာလည်းဆက်ဖြင်းကြီးဆိုတော့တခါတလေကြတော့တခါဓမ္မတွေနေဘူးလေဘူးကထိလိုက်တော့ကိုယ်ပေါ်မှာဒီကိုယ်လုံးမှာပြင်းထန်တဲ့နေရာမှာဒုက္ခစိတ်ကိုမပေါ်ဘူးဒါဖြင့်ဒီကဓမ္မတွေကိုယ်ပေါ်မှာဒုက္ခစိတ်ဒုက္ခစိတ်ဒိဋ္ဌိဆိုင်ကလေးပေါ်လိမ့်မယ်ဆိုတာမှတ်ထားလိုက်စားပါဘုရားအဲ့ဒီဒုက္ခစိတ်ဒုက္ခစိတ်ကဒုက္ခမောင်ကြီးဘယ်နဲ့ကြောင့်ပေါ်လာပါလိမ့်မလို့မေးတော့တွေးတဲ့အာယံကကြမ်းလို့ရှိရင်ဒုက္ခစိတ်ကိုပေါ်မှာပေါ်တယ်နော်တွေးတဲ့အာယံကနူးညံ့ရင်ဒုက္ခစိတ်ပေါ်တယ်လို့ဘုန်းကြီးတရားဓမ္မတွေလေးစားစွာနဲ့မှတ်ထားပါအဲ့တော့အဲ့ဒါလေးတွေကားလို့ရှင်မြင်စိတ်ကလေးပဲဒုက္ခတာကိုကာဝဉ္ဉ္စိတ်ဒုက္ခတာကိုကာဝဉ္ဉ္စိတ်လို့ဘုရားကလည်းဟောထားတာဟောထားတာသာသာကိုညံတွေ့ဖြစ်ဖို့ရေးကြည့်တယ်နော်အဲ့ဒီစိတ်ကလေးပေါ်တိုင်းပေါ်တိုင်းဒီကဓမ္မတွေဒါဒုက္ခစိတ်ပါလားဒါဒုက္ခစိတ်ပါလားဆိုတာလေးကိုပေါ်တိုင်းပေါ်တိုင်းသတိထားပေးပါတဲ့စိတ်တဏှုပဒနာဥပဒနာရှုရအောင်လို့ဤမြလောက်သေသေးချာချာပြောပြီးပေးနေရတယ်ဆိုတာဒီကတက်တို့ရိပ်မိပါရောမယ်အဲ့ဒါဒီဒီဟာလေးကဒုက္ခစိတ်ဒုက္ခစိတ်ဆိုတာဒီဘဝမှာလည်းအကြောင်းမကင်ဘူးနောက်ဘဝကလည်းအကြောင်းမကင်ဘူးဆိုတာဥက္ကမောမှတ်လိုက်သမာနောက်ဘဝကအကြောင်းမသူကနောက်ဘဝကအကြောင်းစိတ်အကြောင်းတရားမကင်ဘဲနဲ့ပေါ်ရတဲ့ဒုက္ခစိတ်ကလေးနော်နောက်ဘဝကအကြောင်းတရားမကင်ဘဲနဲ့ပေါ်ရတဲ့ဒုက္ခစိတ်ကလေးဆိုတာကိုသဘောကျကြဒါဖြင့်ကိုယ်ပေါ်မှာဓမ္မတွေမှတ်ထားကြပါရရရန်တယ်ဆိုရင်ဖြင့်ဘာစိတ်ခေါ်ကြဒုက္ခစိတ်ပေါ်တယ်နော်ကောင်းတယ်ကခန္ဓာရဲ့စိတ်ကလေးပေါ်လာတော့ဘာဆိုကြအဲကိုယ်ပေါ်မှာတော့ဒုက္ခစိတ်ဒုက္ခစိတ်အချိုးကြအာယုန်နဲ့ထိတော့ထိကြလို့ပဲပေါ်ရပါတယ်ဆိုတာဓမ္မတွေမှတ်ထားရတာပေါ့အဲဒီကိုယ်စိတ်ကလေးပေါ်တဲ့အခါကျလို့ရှင်ဖြင့်တိဏ္ဍတိဏ္ဍိဖတ်တော့ဆိုတဲ့အတိုင်းဒီအရင်းနဲ့ဖြစ်ကျင်တဲ့သဘောခံစားကျင်တဲ့သဘောမလားဘူးဟာသပစ္စယဝေငါခံစားကျင်ပြီးဒီကာလဒီဥစ္စာလေးကိုကျမ်းနာဖြစ်လို့ရှင်ကျမ်းနဲ့စိတ်ကလေးပေါ်လာလို့ရှင်ဒီကနေ့ဒေါသဖြစ်ပါလေဒီကဘာဖြစ်ပါလဲကျမ်းနဲ့စိတ်ပေါ်ဒီမှာကျမ်းနဲ့စိတ်နဲ့ကြည့်လို့ကျမ်းနဲ့စိတ်ဒုက္ခစိတ်ပေါ်ရင်ဒီကမေဖာသပစ္စယဝေငါဝေငါပေါ်လာနော်ကဲဒါဖြင့်ဝေနာပစ္စယဒေါသဆိုတဲ့ဒုက္ခဝေနာကောင်ပေါ်တော့ခုလေဒေါသလည်းပေါ်တတ်တယ်ဒါကကောင်းတဲ့စိတ်ကလေးပေါ်လာမယ်ကိုယ်ပေါ်မှာနူးနူးညံ့ညံ့နဲ့ဖြစ်ရတဲ့စိတ်ကလေးပေါ်လာမယ်ဆိုလို့ရှိရင်ဖြင်းတဲ့လောဘပေါ်ပါလေ ठी ဓာတ်ကထိမှန်းမသိရင်ဒီနေရာမှာမောဟပေါ်တယ်လို့မှတ်လိုက်ပါ
ဒီနေရာကမျိုးပေါ်နေလောဘလည်းပေါ်နိုင်တယ်ဒေါသကမောဟပေါ်နိုင်တော့ဒီလိုယူလိုက်တာပေါ့ဩဒီနေရာပရိစ္ဆေသမုပ္ပါသုံးမျိုးထွက်နိုင်တဲ့နေရာပါလားဆိုတာတရားဓမ္မတွေယနေ့အထူးလေးမှတ်ပါနည်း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 တိုးပေးသွားရတယ်နော်ဒီကတပည့်ခြုံတယ်ယုံတယ်လေးကနူးနူးညံ့ညံ့ဖြစ်နေမယ်နူးနူးလေးဖြစ်နေမယ်ဆိုလို့ရှိရင်ဖြင့်ရှိတယ်ခံစားတယ်သဘောကြတယ်ဆိုတော့တဏမလာပဲ။တကယ်ကြဒီအယုံကထိရတာကိုယ်ပေါ်မှာကြမ်းတမ်းတဲ့ဒုက္ခစိတ်ပေါ်မှာဆိုလို့ရှိရင်ဒီကနေ့ဒေါသကောမလာဘူး။အင်းခုနကလောဘလာပြီးပြီးခုဒေါသလာတယ်။ဒီကြမ်းတမ်းတဲ့ထိတာတောင်မှဒကာဓမ္မတွေကမသိလိုက်တဲ့အခါကောမပါဘူးလေ။မသိလိုက်တဲ့အခါကျတော့မှတ်လိုက်ကြပါတဲ့မောဟ။မသိတာဘယ်လိုဆိုကြလဲ။မောဟလို့မှတ်ထားရစံပါလို့ဆိုတော့မထွန်းနိုင်လေရိပ်မိပြီ။ဒါပြန်နေနေရလမ်းကွဲပေါ့ကဲဒါပြန်ဒကာဓမ္မတွေဒီကခြုံတယ်ယုံတယ်လေးနဲ့ထိလိုက်တဲ့ခါကျတော့ထိတဲ့အာယုံလေးကနူးနူးညံ့ညံ့ဖြစ်နေတော့ဖသဝေဒနာတဏှာမလာဘူးအဲ့ဒီကျတော့ပရိစ္ဆေသမုပ္ပါအလေကစတယ်လို့မှတ်လိုက်ကြမယ်ဘယ်ကစတယ်ပရိစ္ဆေသမုပ္ပါတဏှာဥပါဒံကံပဲသွားနော်ဘယ်ကနေစပါလိမ့်ဒီပရိစ္ဆေသမုပ္ပါဆိုတဲ့ဥစ္စာလေဒကာဓမ္မတွေသေးချာပြောမှာဖြင့်တရားဓမ္မတွေဒီတန်တရားဖြစ်ကြုံးစတာပဲဆိုတော့မှတ်ရလိမ့်မယ်တန်တရားစအဝိဇ္ဇာတဏှာကဆိုတော့ဒီနိယံတဏှာကစဘာစလဲဒီလေနူးညံ့တဲ့အာယုန်လေးနဲ့ဖြစ်တော့ကောင်းစိတ်ကလေးမပေါ်ဘူးလားအဲဒိဏမင်းကြီးဖတ်တော့ဆိုတော့ဖတ်တာမလာဘူးလားဒါကဖတ်တာပြည့်စရာဝေဒနာဆိုတော့ခံစားတဲ့ဝေဒနာလေးမလာဘူးလားဝေဒနာပြည့်စရာတဏှာဆိုတော့ဒကာရမတို့ဒါတန်တရာအစပေါ်လာသူကမောင်ပါပေါ်လာပါဒါကြောင့်ဘုရားခင်ကိုရဏကြီးကတန်တရာအစဝိဇ္ဇာတဏှာကกว่าဆိုတော့ဒီမှာဒကာရမတို့သူကဟောထားတာတော့သိကြပါတယ်တို့ဆိုဒကာရမတွေညာနဲ့ဆင်အောင်ကြတော့ခွန်ကြီးတို့ကသိသိချာချာပြရတဲ့အတွက်တဏှာလေးဟာဘတ်တော်အစဖြစ်လာတယ်နောက်ဝါကြီးအစလို့ဆိုရင်လွဲပါမယုံလို့ချင်းတဏှာကဆက်ကြည့်တဏှာပြည့်စရာဥပါဒနာပြည့်စရာဟာကာမဘဝဆိုတော့ဒီကံနေရာတရားဓမ္မတော့နောက်ဘဝစအလုံးမလုံးပြီဘုရားလုံးမှာခန္ဓာပေါ်လုံးလိမ့်မယ်ဆိုတာသေချာကြအဲ့ဒီတော့ပရိစ္ဆေသမုပ္ပါဘယ်ကနေဒီကနေဒုက္ခဝิญဉ်လေးပေါ်လိုက်တာပရိစ္ဆေသမုပ္ပါဥက္ကမောင်တို့အားလုံးစဉ်းစားကြပါဓရမတို့ပရိစ္ဆေသမုပ္ပါအလေကဖောက်စပရိစ္ဆေသမုပ္ပါသုံးမျိုးရှိတာပေါ့နော်ဒါပဲကနေစလိုက်ပါအလယ်ကစတယ်ဆိုတာဒကာဓမ္မတွေမှတ်ပါဩဒါဖြင့်ဒီအလယ်ကစလိုက်တော့ဒနာဥပါဒံကံရလို့သူတို့ကခွဲလို့မရတော့ဘူးသုံးမျိုးပေါ်လာသုံးမျိုးပေါ်လာတဲ့အခါကျဒကာဓမ္မတွေဘုရားမှာဇာတိဇရာမရဏကိုတပည့်တော်တို့မတွေ့ကြပါဘူးခင်ဗျာကြောက်လာကြီးရဲ့ရန်လာကြီးရဲ့မုန်းလာကြီးရဲ့ဆိုစေကမူဒါလုတ်ပြင်တွေ့ရမှာဒါလာပြီလို့ရှိရင်မတွေ့ပါနဲ့ဆိုလို့သဘောကျလားဒါပရိစ္ဆေသမုပ္ပါမှာကိုဘောက်ကနေပြီးဒီကာလဥက္ကမပရိစ္ဆေသမုပ္ပါအလဲကြတာဘို့တဲ့ပရိစ္ဆေသမုပ္ပါမှာအလဲကနေဖောက်စတယ်ဆိုတော့သဘောကျတဏှာဖောက်စတာနော်ဒါရင်တကားဖြင့်မျိုးပဲစကြပါအောင်ဆိုတော့ကိုပေါ်မှာကြည့်ရတာကကျန်းကျန်းထော်တော်လေးကျန်းကျန်းထော်တော်နဲ့တွေ့ရတော့ကျန်းတန်းတဲ့ပဲကျန်းတန်းတာခံစားတဲ့ဝေဒနာကောင်းပေါ်ဘူးလားအဲ့ဒီဝေဒနာပေါ်လိုက်ရင်စိတ်ကကျေနပ်သလားမကျေနပ်ဘူးမကျေနပ်တော့ဒေါသကစတယ်မစားဘူးလားအဲဒေါသဆိုတော့ဒေါသတောကပရိဒေဝဒုက္ခဥပါယတာအဆက်ရှိနေလာတော့ဒီထဲမှာတရားဓမ္မတို့အဝိဇ္ဇာကပါလာပြန်တော့တရားဓမ္မတို့ပရိစ္ဆေသမုပ္ပါအဆုံးကနေပြန်မဆက်ဘူးအဆုံးကပြန်ဆက်တော့ဩကျန်းကျန်းထန်းထန်းအာရုံနဲ့ပေါ်ပြန်တော့လို့ရှိရင်တို့သံဃာရှေသွားပြန်ပြီခင်ဗျရွှေရုပ်ဉာဏ်ရင်တို့ဆုံနေရလားကျန်းတဲ့အာရုံနဲ့တို့ပြန်တော့ဒေါသကလာတကူပြန်အဲ့တော့ပရိစ္ဆေသမုပ္ပါဘယ်ကနေပြီးဒီကရပြန်ပတ်ပြန်ပါလိမ့်မလဲမေးရင်မနဲ့ပြေကြပါအဆုံးကနေပြန်ပတ်တဲ့ပရိစ္ဆေသမုပ္ပါဆိုတာရှင်းနေပါဗလားကောင်းပြီဒါပြန်စတဲ့အစကနေစတာပြပါဦးမယ်တဲ့ဒီကဝိညာဉ်ကိုယ်စိတ်ကလေးပေါ်တဲ့ဖတ်တာပေါ်တဲ့ဝေဒနာပေါ်တဲ့ကိုယ်စိတ်ကလေးပေါ်တာတော့မှဒကာဓမ္မတွေကမသိလိုက်တော့ဘူးမသိတဲ့ခါတွေကများတယ်များပဲဘူးမသိတာကဘယ်လိုပါလဲဒါပြန်ဝိဇ္ဇာပြည့်စရာသင်္ခါရကနေပြီးပရိစ္ဆေသမုပ္ပါအစကနေမစဘူးလားအဲ့တော့ခင်ဗျားတို့ဒါဝိပဿနာဉာဏ်နဲ့မှ
ကျွတ်ကကျွတ်ကောင်းနေတာပဲလို့ဆိုရင်ဟုတ်လားကောင်းနေရင်လည်းလာတဲ့ပြိဿာသမုပ္ပါရှင်းမလားဘယ်လိုနေလို့လာတာပါလဲခင်ဗျားတို့ပြောတာကတမျိုးကိုဖိရဒကာဓမ္မတွေကကျွတ်ကောင်းနေတာပဲမခိုးပါဘူးမဝတ်ပါဘူးသိသေးမသောပါဘူးသူသားမင်းအောင်ပြမပါဘူး အဲ့ဒါသီလပြောနေတာမဟုတ်လားလို့မကိုတို့ရဒါကသီလဥပဒနာကိုကြတော့ဘွဲ့ပေါင်နေတယ်တဲ့ဒီမှာသုံးခုတောင်လာတယ်မလာဘူးလားအဲ့ဒါသီလလေးတော့ပြောပြီးဒီကရမနေကြပါနဲ့ဆိုတာကိုလည်းသတိပေးရနော်သီလလေးလုံခြုံရုံနဲ့ဒီပရိစ္ဆေသမုပ္ပါကမဆက်တော်ဘူးလားလို့မေးရင်မင်းတို့ပြောကြဆက်နေလို့ရှိရင်သံဃာမဟုတ်ဘဲဇာတိသံဃာမရဏလာရအောင်မယ်ဆိုတဲ့ညှို့လို့သေးလား ဒါကြောင့်ခင်ဗျားတို့သီလ၆ဒီဒီဝိပဿနာရှိပါဦးရှင်းကြပါလားသီလ၆ဒီဒီဒီတိုင်းနေရမှာလားမောင်ရတဲ့ဥပဒနာလောက်အောင်မှာမလို့ရင်ပရိစ္ဆေသမုပ္ပါသုံးမျိုးလားသုံးမျိုးတစ်ခုခုလာရမယ်ဆိုတာသိကြပါလားအဲ့ဒါကလူမသိသူမသိနဲ့ခင်ဗျားတို့တန်မြာရဲမှာဒုက္ခရောက်တာဝိပဿနာညာမှာပါတဲ့ပုဂ္ဂိုလ်အတွက်မှာဖြင့်အားလုံးတရားနာရကြတယ်ဒကာဓမ္မတွေသိကျက်စရာကောင်းတယ်နော် မသိသေးလို့သိအောင်ပေါ်ပြောနေတယ်ဆိုတာကရိပ်မိကြပါဘူးသိကသိပါဗလားဒါဖြင့်ရုပ်ရှားကိုဒကာဓမ္မတို့ဝိပဿနာမဲ့လောကုတ္တရာမဲ့နေမှာဒကာဓမ္မတွေရဲတင်းနေမဖြတ်တော့ပါဘူးဆိုတော့ဒီပရိစ္ဆေသမ္မာပ္ပသုံးခုဒီနေရာမှာခွင့်ကပေါ်ပုံပြလိုက်တဲ့ဥစ္စာဘယ်နဲ့လုတ်ပြီးသူတို့ပြမလဲပြတ်ပါဦးမလားမပြလို့ရှိရင်ဖြင့်သံဃာရဆက်မဆက်သံဃာရဆက်မယ်ဆိုတာမသိကြဘူးလားအဲ့ဒါကြောင့
ဘူးအဲ့ဒါကစဆက်ကသုံးပါသေသီရှားကြလာပါတယ်ဥပရိပါဏသပါဠိတော်စဆက်ကသုံးပါပရိစ္ဆသမုပ္ပါသုံးမျိုးမင်းတို့မရှိပွားလို့ရှိရင်ဤတိုင်းလာလိမ့်မယ်ဆိုတော့ဥစ္စာမသေးကြသေးဘူးလားဓမ္မတော်မရှိပါဘူးအဲ့ဒါဒီလိုလုပ်ကြရောဟောဒီပရိစ္ဆသမုပ္ပါလောဘဒေါသမောဟလောဘဆိုရင်ပရိစ္ဆသမုပ္ပါလည်းကြပြီဒေါသဆိုရင်အဆုံးကနေပြန်ပတ်ပြီမောဟဆိုလို့ရှိရင်ပရိစ္ဆသမုပ္ပါအစကစပြီလို့ဆိုတာကိုရေးမိကြဩသူတို့ကစလို့ရှိရင်ဒီဘက်ဇာတိဇရာမရဏရှောင်လို့လွတ်ပါအောင်လားဇာတိဇရာမရဏအကုန်လာတော့မယ်ဆိုတော့ဥပ္ပမောင်သေးကြပါလားဒီတဏှာကတဏှာစပေါ်လဲဇာတိဇရာမရဏကွာရမှာပဲဒေါသစပေါ်ရောဇာတိဇရာမရဏတွေ့ရမှာပဲမောဟစပေါ်ရင်ဩဒါဖြင့်ဒီပြိဿကဒီလောဘဒေါသမောဟမသေးသေးကာလပတ်လုံးကျွတ်တော့ခင်ဗျားတို့မှာပြိဿသမုပ္ပါအစပြတ်နိုင်ပါမလားဒီပရိစ္ဆေသမုပ္ပါဆိုတာဒကာဓမ္မတို့ဟောတာကပရိစ္ဆေသမုပ္ပါအစထားပါတော့ဒါကဒုက္ခခန္ဓာသာအဆုံးထားပါတော့သဘောကျအောင်တနည်းအားဖြင့်ပြပြီးပါပြီဒါကပရိစ္ဆေသမုပ္ပါနော်ပရိစ္ဆေသမုပ္ပါအစကသုံးခုမရှိဘူးလားခင်ဗျဒီဘက်ကဒီသုံးခုသာရှားလိုက်ရင်ဒီဘက်ကဒုက္ခခန္ဓာသာဆိုတဲ့ဒုက္ခအစုလာမလားမလားပါဒါဖြင့်ဒီကစားလဲဒုက္ခအဆုံးမယ်ဒီကစားရောဒီမောဟကစားရောကဲမကောင်းနိုင်တော့ကိုရောကျေနပ်ပါလားဒါဖြင့်သူမလာရင်သူမဖြစ်ဘူးပေါ့သဘောကျလားတဏှာမလာလို့ရှိရင်လည်းဇာတိဇရာမရဏဒေါသမလာလို့ရှိရင်လည်းဇာတိဇရာမရဏမောဟမလာလို့ရှိရင်လည်းဇာတိဇရာမရဏမလာဘူးဆိုတော့ဩော်ဒါဖြစ်ဒီအကြောင်းကိုချစ်လို့ဥပါဒနာနဲ့ဖျက်ရလိမ့်မယ်မဖျက်ရပဲဘူးလားအဲ့ဒါကြက်ကြက်စဉ်းစားပြီးနားထောင်ပါဆိုတော့ခွန်ကြီးကဒီကနေပြီးရှင်းပေးဒကာဓမ္မတို့ဒီကြားထဲမှာဥပဒနာမဲ့ကလေးသွင်းမြအောင်သွင်းပါဆိုတဲ့ဥစ္စာကိုဘုရားမောင်တိုက်တွန်းရပြန်တယ်။ဒကာဓမ္မတွေဘာလို့ရပြန်လဲ။တိုက်တွန်းရဗာမဲ့သွင်းတာပဲ။ဥပဒနာမဲ့သွင်းမှသာလင်းဘုမက်ကခင်ဗျားတို့လောဘုရားမက်ကလာမှာမဟုတ်သေးပဲ။မလာပါဘူး။လောဘုရားမက်ကလာပါမလား။မလာဘူးတော့ဥပဒနာမဲ့ရှေ့သွားပြီးတော့မှဟောတွန်းလိုက်တော့မောင်ကိုတို့လာမှာမဟုတ်လား။ဥပဒနာမဲ့ရှေ့မသွားဘဲနဲ့လောဘုရားမက်ကြီးကဘွားနဲ့ပေါ်နိုင်မှာအဲ့ဒါစဉ်းစားကြည့်တယ်မှာဘုန်းကြီးတို့ဒကာဓမ္မတွေဩတို့အိမ်နေတာဘာလို့နေကြပါလိမ့်မလို့တရားနှလုံးမသွင်းတဲ့အခါမျိုးဘာဖြစ်နေ။အိုပရိစ္ဆေသမုပ္ပါသုံးမျိုးစနေကြတယ်။ရှင်းညဘာတွေစနေရ။ခင်ဗျားတို့ကလည်းဘယ်နဲ့ကြောင့်ကြောက်စခြင်းရတာတော့အိုဒုက္ခဖြစ်ခြင်းလို့ပါ။ရင်မိဗလား။ဘာဖြစ်ခြင်းလို့။ဘာဖြစ်လဲပရိစ္ဆေသမုပ္ပါစတော့။ဘယ်နဲ့ကြောင့်ပရိစ္ဆေသမုပ္ပါမဖြတ်တဲ့တော့မဖြတ်တတ်လို့
တပည့်ကြမဖြတ်တာခင်ဗျားတို့ကစတော့စတတ်တယ်ဟုတ်လားဖြတ်တော့မဖြတ်တတ်ဘူးဆိုတော့ခင်ဗျားတို့ကဏ္ဍမှာတဲ့ဒကာဓမ္မတို့အရေးကြီးတဲ့အချက်ကွဲနေတယ်လို့ဆိုလို့ရှိရင်ဖြင့်ဘာလို့လဲမကိုယ်တို့ပြောပါ့မလဲဘာကွဲနေလဲအရေးကြီးတဲ့အချက်ကိုကွဲနေတာပဲဒကာဓမ္မတို့အပေါ်သားကြောင့်တော့ခင်ဗျားတို့တဏှာကလည်းစရတဲ့ဒေါသမဟုတ်ဘူးဟောဒကာဓမ္မတွေစရတဲ့ဒါတွေကတော့ဒုက္ခဖြစ်ကြောင်းတော့ခင်ဗျားတို့ကစရတဲ့ဒုက္ခသိမ်းကြောင်းတော့ခင်ဗျားတို့မသွင်းတတ်ဘူးဆိုလို့ရှိရင်ဖြင့်ဒါဘုန်းကြီးတို့မှမကယ်ယူလို့ရှိရင်ဖြင့်ဥက္ကမောသွားဘူးမသွားရဘူးလားတောက်လျှောက်သွားတောက်လျှောက်သွားတရားဓမ္မတော့ဘုရားတားလည်းမမရောက်ခရတားမရဘူးဒီဥစ္စာမရနိုင်ဘူးဆိုတာသိကြဘူးလားကောင်းပြီဒါဖြင့်တရားဓမ္မတွေသိသိချာချာဩတရားနာတာဆရာဘုန်းကြီးအရေးလားတို့အရေးလားဆိုတာခွဲကြစမ်းပါဦးဒီတရားဓမ္မတွေအရေးနော်တရားဓမ္မတွေအရေးပါဆရာဘုန်းကြီးရေးကဆရာဘုန်းကြီးဟာဆရာဘုန်းကြီးဖြတ်ယူမှရမှာဒီတရားဓမ္မတွေကတော့ဖြန်းနည်းကိုမသိလို့အတင်းနေတိုင်းပြောနေရတာပဲမပြောလို့တော်ပါဒါမနေ့ကလည်းသူ့ပြီးပြောတာကဥက္ကမောင်ရိပ်မိပြလားပြိဿသမုပ္ပါ၃မျိုးပေါ်တယ်ဆိုတာရှင်းညာလားဘယ်နှမျိုးပေါ်ပါ၃မျိုးပေါ်တယ်ပဲညာမသွင်းရင်၃မျိုးပေါ်မှာကဲဒါပြန်ဥပဒနာညာသွင်းကြဆိုတော့သံယုတ်ပါဠိတော်ကသံပါဠိတော်ကာယဝိညာဏအနိစ္စတော်ဇာနာတော်ပတ္တတော်သမာဓိဋ္ဌိဥပ္ပိစတိဒါကမနေ့ကပါဠိနဲ့မတူဘူးကာယဝိညာဏအနိစ္စတော်ဇာနာတော်ပတ္တတော်သမာဓိဋ္ဌိဥပ္ပဒိဆက်တခါတဲ့သမာဓိဋ္ဌိလာဖြစ်တယ်မဲ့ကံလာဖြစ်တယ်ပြောသူ့ကိုဖြစ်တဲ့ရှုနိုင်လို့ရှိရင်ဒါတွေကသမာဓိဋ္ဌိလာဖြစ်တယ်ဒီထင်းကြည့်ပါလားသမာဓိဋ္ဌိသမာသင်္ကပ္ပသမာဝါယမသမာသတိသမာသမာဓိဆိုတော့မဲ့ကံနေပေါ်မလားပေါ်ပါဘူးအဲဖြစ်တဲ့ကိုမြင်လို့ရှိရင်တခါတဲ့ဒီမဲ့ကံ၅ခုတည်းကသမာဓိဋ္ဌိကောင်းဆောင်တဲ့မဲ့ကံပေါ်ပါတယ်လို့ခင်ဗျားကဟောလိုက်ရှင်းညာဖြစ်ပြက်ကိုမြင်လိုက်ရင်သမာဓိဋ္ဌိကောင်းဆောင်တဲ့မဂ္ဂင်၅ခုပေါ်တယ်ဆိုတော့ဒကာဓမ္မတို့သိတဲ့တိုင်းနဲ့ဒီဖတ်တာ၄ဝန်ဝေဒနာ၄လာနိုင်သေးရဲ့ပရိစ္ဆေသမုပ္ပါဒီတဏှာကစမှာရောဒေါသကစမှာရောမောဟကစမှာရောမလာနိုင်တော့ဒုက္ခဖြစ်ကြောင်းဒုက္ခဖြစ်ကြောင်းချုပ်ပေါ့ရှင်းမလားဒုက္ခဖြစ်ကြောင်းချုပ်တော့ဒုက္ခဖြစ်ကြောင်းသုံးခုကိုဒုက္ခကန္နာသာကြီးလာပါဆိုလို့မလာတော့ဘူးဆိုတော့သိကြပါလားဩဒါဖြင့်တို့အရေးကဘာပါလိမ့်မလို့ဆိုတော့ကိုယ်ပေါ်မှာနာတဲ့စိတ်ပေါ်လို့ဖြစ်ဖြစ်ရှိဖို့ပဲကောင်းတဲ့စိတ်ပေါ်လဲအဲ့ဒါမရှိဘဲမနေလိုက်ပါနဲ့နာရင်စိတ်ပြတ်တယ်ဆိုရင်နာလို့စိတ်ပြတ်တယ်ဆိုရင်ပရိစ္ဆေသမုပ္ပါဆုံးမပြန်စားတပည့်ကြနာရာမသိလိုက်ဘူးဆိုလို့ရှိရင်ပရိစ္ဆေသမုပ္ပါအစကနေပြန်စားနာရာမသိလိုက်ရင်အစကပြန်စားတဲနာပါလားဝိဇ္ဇာပစ္စယသင်္ခါရသွားဖြစ်နာရာကိုစိတ်ပြန်နေလို့ရှိရင်ပြိဿသမုပ္ပါဘယ်ကနေစလဲ။ဟိုနာရာလေးပဲသဘောကျနေတယ်ဆိုပြန်ရင်ရောအလယ်ကနေစပြန်တော့ခင်ဗျားတို့ကဒီဘက်ဘာတွေရပါလိမ့်။ဒုက္ခတွေရတယ်ဆိုတော့ပြိဿသမုပ္ပါ၃မျိုးစလိုက်တဲ့အတွက်ဒုက္ခဇာတိဇရာမရဏဒုက္ခတွေလွေရွေ့ကြွေရင်မြင်ရသေးရလား။ဒါကြောင့်တရားဓမ္မတွေဒီပြိဿသမုပ္ပါအကြောင်းတရားပြတ်ပါမှကျွတ်တွေကားလို့ဆိုလို့ရှိရင်မြေအကျိုးဒုက္ခသစ္စာတွေပြတ်ကြတော့မယ်ဆိုတာမရှင်းကြသေးဘူးလားအကြောင်းဒုက္ခအကြောင်းသမှုတွေချုပ်မှအကျိုးဒုက္ခတွေကုန်မယ်ဆိုတာကဒကာဓမ္မတွေခြေနပ်ပလားနားမလဲလဲအောင်ထောင်းမှတော့ဓမ္မနားမလဲသေးဘူးလို့ဆိုလို့ရှိရင်ခင်ဗျားတို့သံဃာမှာမြုပ်သမားနဲ့မျောသမားကမထွက်တော့ဘူးအခုပြောတာကနားမလဲဘူးတပည့်တို့ရှုလည်းမရှုတတ်ဘူးဆိုလို့ရှိရင်ဖြင့်ဘုန်းကြီးတို့ဘယ်လိုမှမတတ်နိုင်ဘူးခင်ဗျားတို့ပရိစ္ဆေသမုပ္ပါကခင်ဗျားတို့ဆွဲဆောင်သွားမှာပဲသဘောကြလားဆွဲဆောင်သွားတော့ကိုမြုပ်သမားရင်လည်းဖြစ်ရသဘောကြလားမျောသမားရင်အဲ့တော့မြုပ်သမားမျောသမားမှလွတ်ချင်လို့ရှိရင်ဖြင့်ဒီတရားကိုနားလည်အောင်လဲထောင်ပါရှုလဲရှုပါနားလည်အောင်ရှုဆိုတာထောင်ဖို့ကရေးကြီးတယ်ဘုရားဥစ္စာရင်ရေးမကြည့်ဘူးလားရေးပါဗျာထောင်ပြီးမှသာရင်လဲရှုတာမှာဘူးဗျာဟုတ်ပါဗျာ gain ဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီတရားနားမလည်လိုက်ဘူးဖေနာမလည်းလို့ရှင်ခင်ဗျားတို့ပြိဿသမုပ္ပါ၃မျိုးအကြောင်းတရားတွေကခင်ဗျားတို့ကိုယ်ပိုင်ပြစ်ရှိဒုက္ခတွေဟူသည်ကခင်ဗျားတို့ပြေးလို့မလို့အောင်ပဲခံရတော့မယ်သိကြကြကြလားအဲ့ဒါကြောင့်အာရုံတရားတွေဘာလို့မှဘုန်းကြီးတို့အမတမမေတ္တာထားပြီးဒီကာလပြောဟောနေပါတယ်တဲ့ဒီထဲကနေပြီးဒီကာလဘုန်းကြီးကလည်းထပ်ပြန်တယ်လည်းပြောတယ်ဒကာဓမ္မတွေကလည်းကိုယ်ခန္ဓာပေါ်တာကိုကိုကြည့်နည်းကိုသင်ပေးနေတဲ့အတွက်
จีเลจีจาบานาเลอองเลท่องบานาไม่เลไล่ลุရှင်းဖြင့်ตากนาดวนตากုံบ่ဖြစ်သေးတယ်ဒီပဲရောက်ပါတယ်ဘာရောက်กว่าตากนาดวนตากုံตากนาดวนมาเนี่ยឧបัตนาปอรเนาะตากนาบ่มาឧបัตนาရှိရမရှိဘူးတဲ့ตากนาဤအခြေအဥပัตนาပဲဆိုတာသဘောကြဲ့တော့ကိုကိုကိုตากนาดวนตาလေးဖြစ်အောင်ကဒီကရမတွေရဲ့ဆူတောင်းလာကြလို့ယခုဆရာဘုန်းကြီးเนี่ย ဒီကရမတွေနဲ့တွေ့ကြဆုံးကြပြီဆိုတော့လည်းညံ့မလို့လိုသေးလားသူတော့ဆုံးလာတော့ဟုတ်ပါရဲ့ဆုံးပြီးဒီကလာဒီညာနဲ့ကြုံမို့ရတာရေးကြည့်ရှုတဲ့ညာနဲ့ကြုံမို့ရေးကြည့်တယ်နော်ဆုံးလာတော့ဆုံးတောင်းဒီညာနဲ့လူဒီကရမတွေနဲ့တွေ့ရပါလေကြုံရပါလေဆိုတော့ဆုံးလာတာတော့ဖြင့်အခုအမြင်သားပါပဲဆုံးလာဆုံးတယ်မကြုံဘူးဆိုတော့ဒီမညာနဲ့မကြုံလို့လို့ရှိရင်လည်းမကောင်းဘူးပေါ့တပည့်ကြားဥမာမယ
ောက်တာဘုရားနဲ့မကြုံဘူးလားလို့မေးရင်မနဲ့ပြောအိုးဘုရားနဲ့တော့ယောက်ျားမတော်တော်လိုက်ပြီစောစောကဟင်မတော်ဘူးလားနောက်အဝိဇ္ဇိကြသွားတကားတော့ကြုံနာကြုံနေမဆုံဘူးကြုံနာမကြုံဘူးလားအဲမညာနဲ့ဆုံရလားအဲ့ဒါကြောင့်အခုဆရာဘုန်းကြီးနဲ့တရားတော်မတွေနဲ့ယင်းနေနေကြုံတာတော့ဟုတ်ပါရဲ့ဒီမညာဆုံအောင်ခန္ဓာလေးရအောင်လုပ်ကြစမ်းပါဦးရှင်းမလားတို့ကံကောင်းလိုက်တာဆရာဘုန်းကြီးနဲ့တွေ့ရတာအမှန်ကံကံကောင်းဘူးနဲ့မင်းမတင်းတိမ်မနဲ့ညံကောင်းအောင်လုပ်လိုက်စမ်းပါရှင်းမလားကံတော့ဒီကရမတွေကုံကောင်းတယ်လို့အောင်းမိပါဘာကြောင့်မုန်းဆိုလို့ရှိရင်ဘုန်းကြီးလည်းကျန်းကျန်းမာမာနဲ့အဲဒီကရမတွေလည်းကောင်းနိုင်လားနိုင်နဲ့ထောင်းတဲ့နားလေးနဲ့ရှိနေတော့ကံကတော့ဖြင့်မင်းဒီဘဝနောက်ဆုံးပဲကွာဆရာကောင်းတယ်လည်းတွေ့ပြီမင်းတို့လည်းကြံ့မာတော့ပဲဆိုတော့ကံကတော့ပြောဖို့လိုသေးလားအဲ့တော့ကံကကောင်းရင်ညံမကောင်းပါဆိုရင်ပါဆိုရင်မညံမကောင်းပါဆိုရတယ်ဆိုတော့ဒကာဓမ္မဒီနေရာမှာကိုယ်ပေါ်မှာဒုက္ခဘောလဲဖြစ်ဖြစ်ရှုတတ်တယ်ညံလေးသွင်းပေးရဒုက္ခဆိုတဲ့ချမ်းသာလုံးလေးပေါ်ရင်ရောဖြစ်ဖြစ်ရှုတဲ့ညံလေးသွင်းပေးဒါကတော့ဘုန်းကြီးကသွင်းလို့ဖြစ်မှာလားခင်ဗျားတို့သာဏံပေါ်တာခင်ဗျားတို့သွင်းမှဖြစ်မှာဟုတ်ဘူးလားအဲမောင်ကိုရဲကျင်းတ်ဗလားအားလုံးကဓမ္မလေဒီကဘုန်းကြီးကနှီးတာပေးတတ်တာကိုဗျအဲ့ဒါဘုန်းကြီးတင်မဟုတ်ပါဘူးတဲ့ဒီနေ့ကလည်းဓမ္မတွေဘုန်းကြီးရှင်းအောင်ပြောရပါတယ်နော်ဟောမှုပြောမှုကိစ္စဖရာကိစ္စကျင်းမှုကြံမှုကိစ္စကသာဝကကိစ္စလို့ဖရာကပဲနှမျိုးမထားခဲ့ဘူးလားဒီမှာလည်းဟောမှုပြောမှုနားမလဲလဲအောင်ပြောမှုကဆရာသမားကြီးကိစ္စခင်ဗျားတို့ကပေါ်တိုင်းပေါ်တိုင်းရှုမှုကအဲဒီကဓမ္မတွေကိစ္စဆိုတာအဲ့တော့ကိုယ်ကိစ္စသူကိစ္စသွားကြပါဆိုတဲ့ဥစ္စာကိုလေးစားစွာနဲ့ပဲကြောက်ဖြတ်ပြီးဒီကာလတကသေးကိုမရတို့တိုက်တွန်းရတယ်နော်တမင်ညဟုတ်ဘူးနော်ဒီဥစ္စာအမှန်ဖို့တန်တာဒီသံဃာအစတွေပြတ်တယ်ဆိုတဲ့ဒကာဓမ္မတွေနောက်ဒုက္ခခင်ဗျားတို့ဘာလာစရာလူသေးတော့နောက်ဥပ္ပေနာဘေသေးတွေလာစရာမြင်သေးလားအပေဘေးတွေကောဘယ်နဲ့ကြောင့်ပါလဲဆိုကံကောင်းတော့ညံကောင်းတော့လို့ခင်ဗျာရှင်းကြပါလားဘယ်လိုမှတ်ကြမလဲကံကောင်းတာကတော့ဒီဆရာသမားနဲ့ဒီဒီဃာရမတွေနဲ့တွေ့ရတာဘယ်လိုဆုံးဖြတ်ချက်ဖြတ်ကြမှာမလဲဒီကံကောင်းတာတော့သိကြပြီတဲ့ပြီးတော့ခင်ဗျားတို့နဲ့မနုဿတ္တဘာဝဒုံတဘောဆိုတဲ့တိုင်မရသူရထူလာတာသရမသောဏအတိဒုံတဘံဆိုတဲ့တိုင်သူတော်ကောင်းတရားကြီးနာရတာနာပြန်တော့လေသစ္စာစိတ်ကနာရတော့ပို့ပြီးကျေးဇူးများတယ်များကြဘူးလားဘုရားရှင်များဘူးလားဆိုရဲလို့များတဲ့တဲကနာယုံသာနာရတယ်ကိုယ်ပိုင်ညာနဲ့ဖြစ်တဲ့ကိုမတွေ့ရသေးဘူးဆိုရင်ဖြင့်ကံသာကောင်း၍ဒီဒကာဓမ္မတွေညာမကောင်းတဲ့ဒကာဓမ္မတွေပဲမင်းနဲ့ဆိုကြပါကံသာကောင်း၍ညာမကောင်းလို့ရှိရင်ဖြင့်ဒီပရိစ္ဆေသမုပ္ပါအကြောင်းတွေကပြတ်ပါမပြတ်ရင်ဒီအကျိုးတရားတွေခင်ဗျားတို့ကိုယ်ပိုင်မြင်ရှိဖြစ်မှာကဲဒါလွတ်နိုင်ရမြင်သေးရဲ့လားအဲ့ဒါကြောင့်ယနေ့ထူးထူးခြားခြားဒကာဓမ္မတွေပရိစ္ဆေသမုပ္ပါသုံးမျိုးပြပြီးကြတော့ဩကံကောင်းတဲ့တင်းတိမ်မနေပါနဲ့ညာကောင်းအလုပ်ကလေးလုပ်လိုက်စမ်းပါဆိုတာကိုလည်းတောင်းပန်ရတယ်။ကံကောင်းရုံနဲ့တင်းတိမ်မနေပါနဲ့။ဘာသွင်းရ။ညာကောင်းအလုပ်ကလေးသွင်းလိုက်စမ်းပါဆိုတာကတော့ဖြင့်ကံကောင်းတာကတော့ဖြင့်ဒကာဓမ္မတို့ပြောဖို့လိုသေးလား။လူဘွားရလာတယ်လေဒီတဲ့ကောင်းတဲ့ကံရှိသေးရဲ့လား။အေးထောင်းခဲ့တဲ့နားလေးရှိလာတာရော။ဒီတဲ့ကောင်းတဲ့ကံမရှိပါဘူးဆိုတော့သေချာကြ။ဒါဖြင့်တို့ဘာလေးလိုနေပါလဲ။ညာကောင်းဖို့လို။ဓမ္မတွေဘာလို့ပါလိမ့်ညံကောင်းဖို့လိုနေတယ်ဆိုတော့အဲ့တော့ဒီညံကိုခင်ဗျားတို့ကအညစ်အကြေးမဖုံးပါစေနဲ့လို့ဆိုပြီးကြတာပြောရတယ်နော်က
ကိုယ်ပေါ်မှာပေါ်တဲ့စိတ်ကအဝတ်နဲ့ထိလဲပေါ်နေတာပဲနေဘူးထိကောနေဘူးထိကောကိုယ်ပေါ်မှာလေဘူးလို့ဆိုတော့ပွင့်ချက်ကွာဆိုတော့လေဒီကိုယ်စိတ်ကပေါ်မှာပူတဲ့စိတ်ပေါ်လို့ဒီကဒေါသဖြစ်ပြီးဘူးပူလွန်လာတော့ကွာပရိသတ်ဘုရားစာပြီးဥက္ကမောရမစဘူးလားအေးဒါကြောင့်တရားကတော့မရှိတဲ့အခါလို့မရှိပါဘူးတဲ့ဒကာရမတို့မရှိပြတဲ့အခါကတော့ရှိတရားကမပေါ်တဲ့အခါနဲ ပေါ်ရမယ်များခင်ဗျားတို့ကဘယ်နဲ့ဖြစ်မရှိပြတာများတော့မရှိပြတာဩကိစ္စကများလို့မရှိပြဘူးမကိုယ်တို့ကသုံးညသုံးမပေါ့ကွာမသုံးပဲလားကိစ္စတွေကဗျာဖင်မလဲတာခေါင်းမလဲတာဖြစ်နေတယ်တပည့်တွေတို့လုတ်တယ်လူနဲ့လုံနေမမျှအောင်ဖြစ်နေတယ်အဲ့ဒါကြောင့်တပည့်တွေတို့ပေါ်တော့ပေါ်မရှိပြဘူးမရှိပြရည်တို့ရှင်းဖြင့်မရှိပြတော့ဘာမှအပြစ်မရှိဘူးထင်လိုက်တယ်ပရိစ္ဆေသမုပ္ပါသုံးမျိုးလှဲ့လှဲ
ရှင်းကြပါလားဩခင်ဗျားတို့ကတော့မြို့သုံးလေးသုံးလို့တယောက်တယောက်ဧကံကောင်းစကားလေးလေးပြေထိုးလို့ကိစ္စတွေများတော့လို့မရှိရှုတော်မှမရှိဖြစ်ဘူးပေါ်တော့ပေါ်သားပဲသတိထားမှသူသတိကိုမထားဖြစ်ဘူးဩသတိမထားဖြစ်တော့ဒကာဓမ္မတို့ကိုကျိုးနေတာပါထည့်တော့ပါပရိမထဖြစ်ရင်ကိုကျုံးနေတာထက်တော့ပါဆိုတော့တဏှာကရင်လည်းစတော့မယ်ဥက္ကမောင်းဒေါသကရင်မောဟကရင်ဒါဖြင့်တဏှာကစတယ်တဏှာဥပါဒံကံစာတိသရမရဏဒေါသကစတယ်ဒေါကပရိဒီဝအဝိဇ္ဇာသင်္ခါရမသွားဘူးမောဟကစတယ်အဝိဇ္ဇာပစ္စယသင်္ခါရနဲ့မသွားဘူးအဲ့တော့ခင်ဗျားတို့ကဘယ်လိုဒီဟာကဖုံးလို့ဖိလို့ရတယ်ပရိစ္ဆေသမုပ္ပါလားမရှိဖြစ်ရင်တန်းသွားမှာလားအဲ့ဒီတော့ခင်ဗျားတို့ဩတို့ကလူတယောက်ကလူတယောက်ကိုစကားအဖြစ်ဖုံးနိုင်냐ဆိုတော့အလုတ်ကဖုံးမရပါလားဘယ်လိုဆိုကြလဲအလုတ်ကဖုံးမရဘူးတန်းသွားတာပဲဒကာဓမ္မတို့ပရိသတ်မှုကတန်းသွားတာပဲဆိုတော့သိကြပါလားအဲ့ဒီတော့ဒကာဓမ္မတို့ကိုယ်ရေးကိုသနာကြဇံပါဆိုတာကိုလည်းပြောရပါတယ်ကိုသနာကြဇံပါဆိုတော့ကသိတော်မောင်မြတို့ဒီပရိသတ်မှုကစမိလို့ရှိရင်ကိုဒုက္ခရောက်တော့မှာမရောက်ဘူးလားသူများရောက်မှာလားကိုစတဲ့အပြစ်ဟာကိုခံရမှာလားကိုစတဲ့အပြစ်ကိုခံရမှာဖြစ်နေတော့ချုပ်ပြန်မရှိမိဘူးကိစ္စဝဇ္ဇတွေကများလုံးလို့ဆိုဩကိစ္စဝဇ္ဇများဒုက္ခယူရိမ့်မိဗလားအဲ့ဒါခင်ဗျားတို့အိမ်ကြလာတဲ့အခါကျတော့ဒီသူတော်ကောင်းတယောက်ရောက်လာတယ်တရားနာဘက်ကောင်းမှုပြုဘက်တွေရောက်လာတဲ့အခါဟုတ်တယ်ချုပ်ပြန်ဘုန်းကြီးကလည်းတိုက်တွန်းရှာတယ်ကျုပ်ကလည်းကိစ္စတွေများလည်းမရှိဖြစ်ဘူး။မရှိဖြစ်တာတော့ကိစ္စမရှိပါဘူးဒီကရမတော့အမြဝေလို့မရတော့ဘူး။ရိပ်မိဗလား။အမြဝေလို့ရတယ်။အဲ့ဒါခင်ဗျားတို့ကတော့ဖုံးလိုက်ဖေးလိုက်တာတော့ရေးမကြည့်ဘူးပေါ့လေဗျာ။ဖုံးဖေးလို့လုံနာလားမလုံနာလား။အဲ့ဒါကြောင့်ခင်ဗျားတို့သူများလည်းဘာနဲ့မှအဲ့ခါမင်းနဲ့ကိုယ့်အလုပ်သာကိုယ်ကျူစာ။သိတယ်ဘဝမို့ဒါပြောလို့ရတာနော်။မသိတဲ့ကိလေသာကြတော့ပြောလို့ကိုမရဘူး။မသိတဲ့နတ်မသိတဲ့ရုပ်ပစ္စုပြောလို့ကိုမရဘူး။ရကုန်မရတော့ဘူးသူတို့ကြတော့။ gain ဒါဖြင့်တရားဓမ္မတို့ကာယဝိညာဉ်ကိုဖြစ်ပြရှုနိုင်လို့ရှိရင်တမာရိဋ္ဌိဖြစ်ပါတယ်ဆိုတော့မက်တမာရိဋ္ဌိဖြစ်တယ်လို့မောင်ထွန်းလိုက်ပြောလိုက်တယ်။မကူပါပြောတော့မက်တမာရိဋ္ဌိဖြစ်ပါတယ်ဆိုတော့တမာရိဋ္ဌိဆိုတော့အမှန်ကမြင်တာနော်။မိစ္ဆာရိဋ္ဌိဆိုတာအမှန်မြင်ဒါဖြင့်ဒီကားဝင်တဲ့စိတ်ကလေးကဖြစ်ပြီးဖြစ်နာတဲ့စိတ်ကလေးကဖြစ်လို့ဖြစ်တဲ့ကိုယ်ပေါ်မှာပြည့်လဲဒီနေရာမှာရောအေးဒါကြောင့်ဒီနာတဲ့စိတ်ကလေးကပေါ်တဲ့နေရာမှာရောပေါ်ဒီနေရာမှာပြောက်သွားရင်းမိကြပေါ်တော့လေပြက်ပြန်ဒီနေရာမှာတော့ပြည့်ရမယ်ဆိုတာသိကြကြအဲ့တော့ဒီနေရာလေးကိုညာကနေပြီးစိုက်လိုက်တာပေါ့ဒကာဓမ္မကနော်အဲ့တော့ခင်ဗျားတို့ကထွက်လိုက်တဲ့ဖြစ်ချင်းအရာတော့ဖြောက်တတ်တယ်ညံနေတော့မလျှောက်တတ်ဘူးဒါဖြစ်နေသဘောကျအရာတော့ညံနေတော့အဲ့ဒီနေအရာဖြောက်အောင်ညံလေးနဲ့လျှောက်အောင်ရိမ့်ပြီဗလားဒကာဓမ္မတွေရတဲ့ဆိုတော့ညတောင်မှကြဖို့ရအောင်ဖန်နိုင်သေးတယ်ဖြတ်လိုက်တဲ့ဖြစ်ချင်းညံနေတော့မလိုက်ဘူးညံနေလိုက်လေချင်းဒီကားဝင်ရင်လေးကိုဖြစ်ပြီးပြက်တာလေညံနေမမြင်လိုက်ရပဲဘူးလားအဲ့တော့ဒီဒီဘက်ကပြိဿရမှုက3မျိုးကလုံးမနေနေတယ်ပြတ်သွားတော့ကိုယ်ဒုက္ခတွေလွတ်မသွားဘူးဒုက္ခချုပ်ငြင်းရုပ်သိမ်းတာဘာခေါ်ကြအဲနိဗ္ဗာန်ကြောင့်ပို့မယ်တရားကိုခင်ဗျားတို့လက်နဲ့မလိုက်နဲ့တဲ့ညာနဲ့လိုက်ပေးစမ်းပါရှင်းမလားဘာနဲ့လိုက်ကြမလဲညာနဲ့လိုက်ပေးစမ်းပါဆိုတာကိုပဲတိုက်တွန်းရပြန်တယ်ဒုက္ခလာလဲညာနဲ့လိုက်
ကိုယ်ပေါ်မှာဒုက္ခလေးပေါ်ရင်ရောညာနဲ့လိုက်ပါဆိုတာကိုဘုန်းကြီးကတိုက်တွန်းတယ်ညာနဲ့လိုက်တော့အနေစာမေတ္တာဖြစ်ဘူးလားဒီကပါလားဒီကပါအဲဒုက္ခကလည်းအနေစာလိုက်တာကအေးဒါဖြင့်သူကဒုက္ခလေးဖြစ်နေတော့သူကလည်းဖြစ်ပြသူကပါဆုံးမဲဆိုတော့ဒကာရမတို့ဟောပရိသတ်လူမှုကအကြောင်းပြပြီဟောအကျိုးကိုပိုင်ရသေးရလားမရပါဘူးအဲ့ဒီတော့ဒကာရမတို့အမနာဘုဒ္ဓံသွားတဲ့ ဟောဒီကဒုက္ခသစ္စာဟောတာကမကသစ္စာဟောတာသမုဒယသေးတာဟောတာနိရောဓဆိုတဲ့နိဗ္ဗာန်ပေါ်လာတယ်ကဲသစ္စာလေးပါးကိုမကိုက်ဘူးလားရှင်းကြပါလားဒါကဗာသစ္စာတရားကဒါကမလာရင်သမုဒယသေးတာသူမလာတဲ့အတွက်ဒီဒုက္ခတွေပေါ်သေးလားအဲ့ဒါနိရောဓသစ္စာရှင်းမလားဒါသေးသေးချာချာမှတ်ပါတဲ့သစ္စာလေးပါးကိုဟောနေတယ်ဆိုတာလည်းသေးချာကြပါလားခဲတရားဓမ္မလေး မမီအောင်ပဲတစ်ခေါက်ပြန်ပြီးပြောပါဦးမယ်နော်ခင်ဗျားတို့ဟာကိုယ်ပေါ်မှာရတယ်နားတယ်ကောင်းတယ်ဘာလို့ကြမလဲအော်ဖြစ်ပြီးပြတယ်အနိစ္စတရားပါလားလို့ရှုလိုက်လေဗျာရှုလိုက်တော့အနိစ္စမှန်သိသွားတဲ့ကဟောတော့နိုင်လို့မကိုတို့ကဒိဋ္ဌိရှိသေးရဲ့ငါနာတယ်ငါရတာဟုတ်သေးလားအနိစ္စလေးဖြစ်သွားဘူးလားအနိစ္စကိုအနိစ္စမှန်သိတာဒါသမာဓိဋ္ဌိဆိုလားမိစ္ဆာဓိဋ္ဌိဆိုလား အဲသမာဓိရှိသွားတဲ့အခါကျတော့ဒကာဓမ္မတွေအပယ်ရောက်စေတဲ့ခုနကတက္ကရာဓိဋ္ဌိမိစ္ဆာဓိဋ္ဌိတွေလာသေးရဲ့မလာတော့ဒကာဓမ္မတွေအပယ်ရောက်စေရှိသေးရဲ့အဲ့ဒီလိုခြေစင်းများတဲ့တရားဖြစ်ပြီးဒီကနေ့ဒီတလုံးနဲ့ရဒကာဓမ္မတွေအသက်တရားနေရတဲ့အခါမှာဟောဒီလက်ကျိုးလေးကိုဒကာဓမ္မတွေကနသာလေးလူးတာနော်နသာလေးလူးပြီးတော့ဒီလိုဆွဲလိုက်နှာခေါင်းနှာရှေ့ကပ်ပြီးဆွဲလိုက် แน่ๆเลยตะไฉ่สาแล้วတော့อมวยเลยวนมาตั้วไปล่ะเออเค้าเนี่ยดิฮะดีไอ้ดีตะแช่ฮะนี่อจีซงกุตุโหลหมาเลยครับดีตะแช่เนี่ยกุตุอจีซงกุตุเว้ยใช่มั้ยล่ะมิตรตาตะเนลงโพเนี่ยล่ะตู้ตะแช่ไม่มีอยู่ดิยิ้มนี่ล่ะมิตรตาตะเนลงโพเนี่ยล่ะมิตรตาตะกะตะกะลงอไฉ่เสื้อโพเนี่ยเหรอถ้าไม่มีน้องดกาธรรมเนี่ยดีฮะก็ดีอจ้องแปด ဘာကြလဲ။တရားအကြောင်းမပြဘူးလား။ပရိသတ်ကတော့သုံးမျိုးစလုံးမပြဘူးလား။အဲ့ဒါကြောင့်ဘုရားကအေကံဇေဝိတာတေယပတ္တတောဥရိယဗျံဆိုတော့ဒါဒီဖြစ်ပြမြင်လိုက်တဲ့အတွက်ကွာတဲ့။အသက်တရားနေတဲ့ပုဂ္ဂိုလ်သက်တရားမေတ္တာပို့နေတဲ့ပုဂ္ဂိုလ်ကသာပါသေးတယ်။ရှင်းမလား။သဘောပါကြ။ဘာကြောင့်လဲဆိုတော့ပရိသတ်ကတော့ဘယ်နှမျိုးပြတ်။သုံးမျိုးစလုံးပြတ်တော့ဒကာရမတို့သုံးမျိုးစလုံးပြတ်တယ်ဆ
ဒုက္ခရေသောမြေသုံးခုကုန်သွားတဲ့ကဒုက္ခပင်ကြီးဒုက္ခသီးတွေဒုက္ခပွင့်တွေနောက်ပြန်ပေါက်မဲ့ဒုက္ခမျိုးစေ့တွေလာနေလေအဲ့တော့ဒုက္ခသိနေတာသူပဲဆိုတာပေါ်လာကြဒါကြောင့်ဘယ်နဲ့ကြောင့်သူဒုက္ခတော့သိနေပါလိမ့်မတော့လို့မေးတဲ့ခါကျတော့အိုးဒုက္ခမြင်လို့ဒုက္ခသိနေတာမှန်မိကြဒုက္ခကိုမြင်လို့ဟောဒီမှာဒုက္ခဖြစ်ကြောင်းသိနေ ဒုက္ခကိုမြင်လို့ဒုက္ခဖြစ်ကြောင်းသိမှာတယ်ဥက္ကမောင်ပါတယ်လားဒုက္ခပါဘုရားဒုက္ခပြင်းကြောင်းသိနိုင်ခြင်းကြောင့်ဒုက္ခဖြစ်ကြိုးတွေဒကာဓမ္မတွေတသံတရာလုံးကိစ္စပြီးတော့ပါတယ်မပြီးဘူးလားပြီးပါအဲ့ဒါကြောင့်ဒကာဓမ္မတို့မနေ့ကတော့ဟိုအာသဝနဲ့ပြောခဲ့တယ်ဥက္ကမောင်မနေ့အာသဝနဲ့ပြောဒီနေ့သမာဓိရှိနေပြောတယ်လို့မှတ်ဆိုင်စမ်း ကာယဝိညာဏအနိစ္စတော့ဇာနာတော့ပတ္တတော့သမာဓိဖြစ်ဥပ္ပစ္စတိကာယဝိညာဏဒုက္ခကသောကာယဝိညာဉ်ဒုက္ခဝိညာဉ်လို့ကိုအနိစ္စတော့အနိစ္စဇာနာတော့ရှုတော့ပတ္တတော့မြင်တော့ဘုကွာသမာဓိဖြစ်မေတ္တမာဓိဖြစ်ဥပ္ပစ္စတိဖြစ်မေတ္တမာဓိတွေဖြစ်ကြရောပရိစ္ဆေသမုပ္ပါဒ်သုံးခုစလုံးကြွားတာပဲအကြောင်းပေါ်သေးရလားအကြောင်းမပေါ်သေးရဒီဘက်ကကြိုးတွေဒကာဓမ္မတွေစိတ်ချရပါရှင်းမင်းတော့ဩော
င်ကောင်းတဲ့စိတ်ကလေးပေါ်လဲအဲအခုမရှိနေရှိနေရှိနေဒကာရမလေးမရှိလိုက်ရင်သူကပြိဿသမုပ္ပါဒ်ချက်တော့မယ်ရှိလိုက်လို့ရှိရင်ဖြင့်ဒကာရမတော့ပြိဿသမုပ္ပါဒ်၃မျိုးစလုံးမပြတ်ပေဘူးလားအဲဒါကြောင့်ဒီလောက်ဟာဩကိုဒုက္ခရောက်မဲ့အလုပ်ကာကွယ်တဲ့အလုပ်ဖြစ်နေသောကြောင့်ခင်ဗျားတို့ဒီအမှန်ချင်းပေါ်တဲ့နေရာကြတော့ဒကာရမလေး
အမနာပူလိုက်တဲ့နေရာကြတယ်ခါကြလို့ရှင်ဖြင့်ရတောင်လေးပါလေမဆောင်ရဘူးလားနဲရတောင်လေးပါလေဆောင်ရတယ်ရှင်ကာကွယ်ဖို့နော်ရှင်ကာကွယ်ဖို့အပူကာကွယ်ဖို့ဆိုပြီးဒီကာလတရားဓမ္မတွေရတောင်လေးတွေပါလေတွေမဆောင်ရဘူးလားဒါကြောင့်အတုပါကိစ္စရှိတဲ့ခါလူကိစ္စမင်္ဂလာခန္ဓာရှိတဲ့ခါကြလို့ရှင်ကာကွယ်ရတောင်လေးတွေမကမ်းရဘူးလားဒါကသူတို့ကိုသူတို့ကာကွယ်ရင်တော့ကမ်းတာလားလာတဲ့ပုဂ္ဂိုလ်များသူတို့ကသူတို့ကာကွယ်နိုင်ပါစီလို့ကမ်းတာလားเออกกโกโกกาเวเร่ช้ําตาโกโลชิโลกาเวเร่ยัดตองสวยล้วบะเอริยัดตองกะดกาธรรมะโหขัดตုံးเบ้เอิดาบะขัดตုံးเบ้ฉําลาดาเบ้มะขัดหยังฉีฉันลาดาเบ้ดีปูวันลาดาเบ้สร้อดกาธรรมะโหชิชินนี่ลุกกะเออหอริแมกกะละดิโลโมหอริจองตองกุลุกตวาเลยชิดิเบ้อโจตองกุเอาต้นไลโลมาโกโรดุขะลาเตยะအဲ့တော့ရတံခတ်တာဒီကိုကိုကိုသနာလို့လုပ်တာဒီမှာလဲကိုကိုသနာလို့ချင်းဖြစ်ဖြစ်ရှိပေးပါဘာလုပ်ကြအောင်ဖြစ်ဖြစ်ရှိပေးလိုက်တော့ဖြစ်ဖြစ်သမာဓိတိမဲဟောပရိစ္ဆေသမုပ္ပါအကြောင်းတရားတွေချုပ်မချုပ်ဘူးလားဟောပရိစ္ဆေသမုပ္ပါအကျိုးတရားတွေလာနိုင်ရလားမလာနိုင်တော့ဒုက္ခဖြစ်ကြောင်းချုပ်ရဲကဒုက္ခဖြစ်ကြောင်းဆိုတော့ဒုက္ခခန္ဓာသာနိရောဓဟောတိဖြစ်သေးဘူးဒုက္ခခန္ဓာသာဒုက္ခအစူကြီးချုပ်သွားပြီလေဆိုတော့ဘာခေါ်ကြလဲနိဗ္ဗာန်ပဲလေနိဗ္ဗာန်ဆိုတာဒကာဓမ္မတို့ဒီအကြောင်းပြလိုက်လို့ရတာလို့မှတ်ပါနိဗ္ဗာန်ဆိုတာပရိစ္ဆေသမုပ္ပါအကြောင်းသုံးခုဖြတ်လိုက်လို့ရတာရိမ့်ပြီလားဒါဖြင့်နိဗ္ဗာန်ရခြင်းလို့ရှိရင်ဖြင့်ဒကာဓမ္မတို့နိဗ္ဗာန်ကိုရောက်ခြင်းနဲ့နိဗ္ဗာန်ကိုရခြင်းနဲ့တပည့်တို့ဒုက္ခကင်းကျင်ပါတယ်လို့စိတ်ထဲမှာမြဲမြဲဆိုးဆဲရှိကြလို့ရှင်ပရိစ္ဆေသမုပ္ပါအကြောင်းသုံးခုဖြတ်ပါနိဗ္ဗာန်လိုခြင်းအကြောင်းသုံးခုကိုဖြတ်အကြောင်းသုံးခုဖြတ်ခြင်းလို့ရှင်ဖြင့်လက်နဲ့ရှာပါဆိုတော့ဥပက္ခဏလက်နဲ့ရှာပါဘာရှာဥပက္ခဏလက်နဲ့ရှာတဲ့ကိုဆရာဘုန်းကြီးကနေတိုင်းပေးမပေးဘူးလားအဲ့ဒါဥပက္ခဏလက်နဲ့ရှာတဲ့အခါကျလို့ရှင်ဆရာဘုန်းကြီးကအေးကိုပေါ်မှာလာတဲ့ရတယ်ရနေနာတယ်ကောင်းတာတွေကိုပါလို့ရမယ်အဲသူကဖြစ်ပြဲဆိုတော့ခင်ဗျားတို့ကာကွယ်မဲ့ဥပက္ခဏမဲ့လာပြီဟောဒီပရိစ္ဆေသမုပ္ပါအကြောင်းသုံးခုဘာဖြစ်ကုန်ပြတ်တယ်ဆိုတဲ့ဟောဒီမှာဒုက္ခခန္ဓာကနိရောဓဟောတိဆိုတဲ့နိဗ္ဗာန်ပေါ်ပြီမပေါ်သေးဘူးလားဒါဖြင့်နိဗ္ဗာန်ဒီဒီဃာရမတို့ဝေးသလားနီးသလားလို့မေးမနဲ့ဖြစ်ကြ။နီးရတဲ့ဘယ်နဲ့ကြောင့်မရောက်ပါလိမ့်မတော်လို့ဥက္ကမောင်တို့တကတိတို့ပေါင်းများတို့မေးရလေရှင်းပြန်။ဩနီးကောင်းလို့နေလို့သဘောကျ။ဘာလို့နေပါ။နီးကောင်းလို့ပြီးဒီကရာနေတဲ့အတွက်အခုတော့ဖြင့်ဒီဃာရမတို့ဘုရားသခင်ကိုယ်တော်မြတ်ကြီးကနိဗ္ဗာန်ငါမင်းတို့တစ်ဆက်တိကျမှတ်ထားကြဟေးတဲ့နိဗ္ဗာန်ကိုငါဘယ်ခံမစို့အနည်းလေးဟောတယ်နိဗ္ဗာန်ကိုဘုရားပဲလို့ဟောလို့ရှိပါလားမရှိပါဘူးဗျာဓမ္မတွေသဘောကျနိဗ္ဗာန်ဘယ်လိုဟောလို့ရှိမရှိပါဘူးယတဣဇာရိတံယာနာဣဒိယပုရိသတ္တဝါသဝေအေတေနယာနေနနိဗ္ဗာန်သေဝတန္တိကေသံယုတ်ပါဠိတော်သက္ကဓဝကသံယုတ်ပါဠိတော်မယ်ဟောဒီမဲ့သာရလို့ရှိရင်နိဗ္ဗာန်အနည်းလေးกว่าဒီလောက်သာလို့ရင်အနည်းလေးတယ်ရှင်းညာဥပဒနာလည်းမလို့ရင်မလို့ရင်ဩဒါဖြင့်ဒကာဓမ္မတို့ကျွတ်တို့တသံမြာလုံးဝေးခဲ့ရတဲ့ဒုက္ခခတိကြီးနဲ့နိဗ္ဗာန်ကြီးနဲ့ဝေးကြီးဝေးပြီးအကွာကြီးကွာခဲ့ရတာဖြင့်ရိပ်မိလောက်ပါပြီဒီလောက်ကိုနည်းနည်းမှမျက်စောင်းထုံးမိဖို့မရဘူးတပည့်ကြလားအခုဒီဘုရားမှာလည်းဒီဘက်ဒီဘက်ကရောက်ပြီးဒီကရလာကြတဲ့ချုပ်ဒကာဓမ္မတွေအခုမှစတင်ရမှာရှိသေးတယ်ဗျာရှိဘူးလားကဲအဲ့ဒါနိဗ္ဗာန်နဲ့ဝေးတာဒီဘယ်နဲ့ကြောင့်ဝေးရပါလဲမလို့ဆိုတော့ဟောဒီဖြတ်နည်းနဲ့ဝေးလို့နိဗ္ဗာန်နဲ့ဝေးတာပေါ်ကြဘာနဲ့ဝေးလို့ပါပဋိစ္စသမုပ္ပါဖြတ်တဲ့တရားကိုခင်ဗျားတို့နီးမရတဲ့အတွက်နိဗ္ဗာန်နဲ့ဝေးရတယ်ရှင်းမလားဟောဒီဖြတ်လိုက်တော့ဒီအကြောင်းကြီးပဲနေနေတယ်ဒီအကြောင်းချုပ်တဲ့ကဒီဘက်နိဗ္ဗာန်မပေါ်သေးဘူးလား gain ဒါဖြင့်နိဗ္ဗာန်ဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့ရှင်းရှင်းပြောရမယ်ဆိုလို့ရှိရင်ခန္ဓာနဲ့စပ်နေပါတယ်ခင်ဗျားတို့ခန္ဓာ၅ပါးနဲ့နိဗ္ဗာန်နဲ့စပ်နေနိဗ္ဗာန်နဲ့ခန္ဓာပရိပါဒမေဝခန္ဓာနဲ့စပ်နေတယ်ကွာအဲ့တော့ကိုယ်ခန္ဓာမှကိုယ်မတွေ့တဲ့ပုဂ္ဂိုလ်မှနိဗ္ဗာန်ကိုမတွေ့ဘူးကိုယ်ခန္ဓာကဘာသစ္စာလဲအဲ့ဒီဒုက္ခသစ္စာနဲ့မတွေ့တော့ဒုက္ခသစ္စာချုပ်ရင်နိဗ္ဗာန်ကပေါ်ရမှာတွေ့သေးရဲ့လားဒါဖြင့်တရားဓမ္မတွေကိုယ်ခန္ဓာနဲ့ကိုယ်အတူသာနေတယ်
ခန္ဓာ၅ပါးတွေ့ကြရလားမတွေ့ပါဘူးခန္ဓာ၅ပါးဒုက္ခသစ္စာတရားတွေ့ကြရလားတွေ့ပါဘူးဘယ်တွေ့မလို့ဒကာရမတွေတွေ့နေတာကယောက်ျားတွေ့တယ်မိန်းမတွေ့တယ်ကလေးတွေ့တယ်ဒီပြန်ဘာမှမတွေ့ဘူးသူများဆိုတော့ဘာတွေနဲ့တွေ့နေဘာတွေယောက်ျားတွေမိန်းမတွေကတွေ့နေတာပဲခန္ဓာတွေ့ရလားဒုက္ခသစ္စာရောအဲဒုက္ခသစ္စာလည်းမတွေ့တော့ဒုက္ခသစ္စာအဆုံးမှနိဗ္ဗာန်ကမရှိဘူးလားဒုက္ခကအန္တံကရိတ္တိကိုဒုက္ခကဒုက္ခိအန္တံအဆုံးအဲ့ဒါနိဗ္ဗာန်ပဲဒုက္ခအဆုံးဟာနိဗ္ဗာန်အဲ့တော့ဒုက္ခကခန္ဓာဒီခန္ဓာဆုံးသွားရင်ရှုလိုက်တိုင်းဒီခန္ဓာကြီးမလို့ကျွန်တော်ဖြတ်ဆိုချုပ်သွားရင်ဘာတွေ့မှာသိညာအဲ့ဒါခင်ဗျားတို့ဒီခန္ဓာကုန်တွေ့ဘူးတဲ့တပည့်ကြရလားနေတော့ဘယ်လိုနဲ့နေတော့တွေ့တော့ဖြစ်မှဖြစ်ရတယ်ကြောင်ကောင်ကန်းလုံနေရုပ်တည်လားဒါမနာကြပါနဲ့ကိုဖြစ်စဉ်ဒီတိုင်းပါနာကြပဲရှိလားဦးခမောင်ခင်ဗျာဘယ်သူနဲ့တူနေတော့မြင်းလေးနဲ့တူနေတယ်ဒီလိုပြောရင်ပြောပလိုက်ခွာကြလိုက်တဲ့ဖြစ်ချင်းမှာခန္ဓာနဲ့တူနေတယ်လို့ပြောကုန်ပြောဘူးပြောသေးရလားအဲ့ဒီတည်းကဒကာရမလေးမြင်းနဲ့တူနေတယ်သမီးနဲ့တူနေတယ်ဒါပဲပြောနေတာပဲခန္ဓာနဲ့တူနေတယ်လို့ပြောဘူးကြရလားဒါရင်တွေ့ကုန်တွေ့ပါဘူးဒကာရမလေးရိပ်မိကြခန္ဓာနဲ့တူနေတယ်ဆိုတာကယနေ့ကစရိပ်မိတယ်။ဟောရားတယ်ဆိုလို့ရှိရင်ရားတဲ့တရားဓမ္မတော့ဝိညာဉ်နဲ့ခန္ဓာနဲ့နေတာတဲ့။ကောင်းတယ်ဆိုလို့ရှိရင်မြေကောင်းတဲ့ဝေဒနာခန္ဓာနဲ့နေတာ။မြင်တယ်ဆိုတော့မြင်သိနေနေတာ။သဘောကျလား။ရှင်းပြီနော်။ဒါကြော်ရင်ဆံမင်းလေးနဲ့အတူတူဆံမင်းကောင်းဖို့ပေါ့နေလို့ဆံမင်းနဲ့အတူတူနေပါလေဆိုတော့လေသူပတိရဘောဓဓလေးဘက်နဲ့အတူနေတာ။အဲ့တော့ခန္ဓာနဲ့အတူတူနေတာကိုခင်ဗျားတို့ကမကြည့်ဘူးတဲ့။ဒိဋ္ဌိလည်းစားကြလို့သာဒကာဓမ္မတွေကခန်းနေကြတယ်။သဘောကျလား။ဒါရင်ဒီရရှိဘယ်လိုနဲ့အတူနေမှတက်နေရကြမှာလား။ခန္ဓာပါသစ္စာလား။အဲဒုက္ခသစ္စာပေါ်တိုင်းပေါ်တိုင်းဒုက္ခသစ္စာနဲ့ခင်ဗျားတို့ညာနဲ့အတူနေကြမှာ။ဒုက္ခသစ္စာနဲ့ညာနဲ့အတူတူနေလို့ရှိရင်ဒုက္ခသစ္စာလည်းချုပ်ပြီးတော့နိဗ္ဗာန်နဲ့ခင်ဗျားတို့အတူတူနေရပြီ။ရှင်းမလား။မကူခက်ကြလား။ခက်ပါဗျာ။အတူနေလွဲနေလို့ခက်။ရှင်းကြလားငကောရခမရတော်သမီးနဲ့အတူတူနေတယ်မြင်းနဲ့အတူတူနေတယ်ဆိုတော့ခန္ဓာဒုက္ခသစ္စာနဲ့အတူတူနေတယ်ဆိုတော့ညာကမရောက်ဘူးရောက်သေးရလားမရောက်တော့ဒုက္ခသစ္စာအဆုံးတွေ့သေးရလားမတွေ့တော့နိဗ္ဗာန်နဲ့ဝေးပါတော့ဒုက္ခသစ္စာအဆုံးမှာပါရှိတော့အဲဒုက္ခသစ္စာမှာမတွေ့တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်နဲ့တွေ့ဖို့ဘယ်နဲ့နေရောအဲ့တော့ခမရတော်ကိုယနေ့ရှင်းရှင်းလင်းလင်းပြောချင်တာကဟောရကခန္ဓာခန္ဓာနော်အဲ့ဒီခန္ဓာကိုသာသမိကဖုံးမြန်မဖုံးဘူးလားသာသမိမိမိကဖုံးဘူးကိုယ်ခန္ဓာကိုသာသမိမိမိကဖုံးထားပြန်တော့သာသမိနဲ့အတူတူနေတယ်ဆိုတော့ဒီကိုယ်ခန္ဓာပြောင်းမသွားဘူးလားအဲ့တော့ခန္ဓာကိုဒကာရမတို့တဲ့ကိုယ်ခန္ဓာကိုသာသမိမိမိကဖုံးသာသမိမိမိကိုမဖြစ်ဖြစ်အောင်ဒိဋ္ဌိကဖုံးထားပြန်ဒီသာသမိလောက်ထားတာကဘယ်သူကလောက်ထားတာအဲ့ဒါဖြင့်ဒီခန္ဓာကြီးကပျောက်ပျောက်သွားသာသမိမိမိကရောဘုရားသမီးတော်ဘုရုမီးတော်အိုးကိုပိုင်မီးပေါ့ဆောရဒကာဓမ္မတွေတည်းစားဒိဋ္ဌိရတကဖုံးလိုက်ပြန်နေဒိဋ္ဌိရဖုံးတဲ့ထဲမှာဒိဋ္ဌိကဖုံးရင်လို့ဖုံးရတာလားဆိုလို့ရှိရင်မသိလို့ဖုံးတာဆိုတော့အဝိဇ္ဇာကထပ်လိုက်တယ်မထပ်ဘူးလားဒါဖြင့်ကျွတ်တို့ခန္ဓာပေါ်မှာသာသမီမိမိကတစ်ချက်ဖုံးဒိဋ္ဌိကအဝိဇ္ဇာကတစ်ချက်ဖုံးနေတော့သုံးချက်ဒိဋ္ဌိဖုံးနေတော့ဒဂရမတို့တရားဆရာကောင်းသမားကောင်းမှဖွင့်မပေးလို့ရှင်မြင်ကြာရင်နိဗ္ဗာန်နဲ့ဝေးလို့သွားတော့မှာဒါနဲ့အတူနေမှသာလင်ဒုက္ခခန္ဓာဒုက္ခသစ္စာနဲ့အတူနေမှသာလင်ဒုက္ခအဆုံးတွေ့မှာကိုနိမ့်မတွေ့ကြမြင်ရဲ့ခိုင်းဒါဖြင့်နိဗ္ဗာန်လို့ရှင်ဖုံးသုံးချက်ဖွင့်ရလိမ့်မယ်နိဗ္ဗာန်လို့ရှင်ဖုံးသုံးချက်ဖွင့်ရမယ်ဆိုတော့ဥစ္စာကတာမင်းမြင့်လည်းမရှိเสียဘူးကိုညာနေကပေါ့ဗျာသူ့အတူပင်ကိုရှိကြတယ်ရှိပါစေကိစ္စမရှိပါဘုညာနဲ့တော့မရှိမရှိစီနဲ့ရှင်းမလားဘုညာနဲ့တော့ဖြုတ်ပြကြပါပြီးတော့မှဒိဋ္ဌိတစ်ချက်ဖွင့်ပြီးတော့မှအဝိဇ္ဇာတစ်ချက်ဖွင့်မှာဝိဇ္ဇာလေးပေါ်လာဝိဇ္ဇာနဲ့ခန္ဓာနဲ့သွားတွေ့တော့ပါနိဗ္ဗာန်နဲ့တွေ့မှာရှင်းကြပါလားဝိဇ္ဇာနဲ့ခန္ဓာနဲ့တွေ့မှာနိဗ္ဗာန်တွေ့မှာဆိုတာသိကြပါလားအဲ့ဒါကယနေ့ပြောတာဒီတရားဓမ္မတို့ကာယဝိညာဉ်ကိုဝိပဿနာရှုတာกายဝิญญဉ်ဆိုတဲ့ทุกข์ทุกข์กายဝิญญဉ်ကိုဖြစ်ပြည့်ရှုပါဆိုတာအဓိကထားတာပါပဲပေါ်ကြပြီเนาะအဲ့တော့ဒကာဓမ္မတို့သန္တကိုပဲပြန်ထုတ်ကြစို့တဲ့သန္တဒီကားလို့ဆယ်မိနစ်က
ตอดิบีก็หนีไปกันล่ะศีลนานาสิดีปกโรนี่ฮ้อลุไม่จွတ်နိုင်လို့ဥက္ကမောင်เอ้ဥศีลนานาก็แหละก็ตังมีบีมาရှိနေတယ်သူกระเบียก็เอ้เลยไปช้ําပြီးတော့ไอ้ဒီမှာမသွားပါဗျာသွားလိုက်တဲ့အခါကျတော့ศีลนานาเนี่ยပဲသွားပြီးတွေ့ပါတယ်ဖောက်ပဲတော်ချင်းဖြစ်ပြီးဒီကာလနေတာเนี่ยသူကပဲရှိပြီးနှုတ်ဆက်ศีลนิรวานะတဲ့เจ้ากูอุ้มมาပဲยิ้มมาပဲเตียรุเตียเนี่ยได้ยะเย็นนี่บี ยะจันนาเนี่ยก็คนเนี่ยปกโกเรตาวริปิมาชื่อปกโกเรฮ้อไข่งานเนี่ยแล้วตูรู้ฮ้อได้เตียตะบี้รอชุนโกว่าได้ชุดันชุละซะแล้วแล้วชุบาเรตูรู้ပြောปิมาได้ชุจีบาเรนิพพานไม่ตื่บาปูပြောอูล่ะเนี่ยนิพพานตื่ยะตื่ยบาตื่ยมันลงตะการะมะเนี่ยคนเนี่ยก็เกลอแก่เดปริศาสมุปาตันเนเดตะโบจีกูอุคขะมองฮ้อมาไม่ฮ้อเว้ยตูก็ได้ณะลงไม่ตรงตะบะจ๊ะ အဲ့တော့ဒိဋ္ဌိခံမခံစဉ်းစားစမ်းပါပါဘုရားပရိသတ်ဘုရားတခုချုပ်ပြီးတခုဖြစ်တယ်တခုချုပ်ပြီးတခုဖြစ်တယ်မမြင်လို့ရှိရင်တရားဓမ္မတို့ဒါပရိသတ်ဘုရားချုပ်ပြက်ကိုချုပ်တာနဲ့ပြက်တာကိုမမြင်လို့ရှိရင်ဘာခံနိုင်ခြင်းရလဲသိချင်ပါဘုရားတပည့်ကြအဲ့ဒီတော့ရှင်သာနာရှုပ်နေတာဒီဖြစ်ပြမမြင်လို့လားဒိဋ္ဌိမကွာလို့လားသာကဲခါကြဒိဋ္ဌိမကွာလို့ရှင်းနပ်လိုက် ยินธานะอภิเษกมันเนี่ยเราได้ดิมากว่าล่ะดิดิมากว่าดิเลยดิอภิเษกเนี่ยตูเมียนมาเด้เนี่ยนิพพานတော့ไม่รู้บ่กูเนาะท่านล่ะอภิเษกတော့นิพพานတော့เออด้วยมรุงเนี่ยตูอ่ะปริสัตตมุขะเสร็จแล้วปิสิยะปริกัญญามาป่าเว้ยเนี่ยឧបัตนาชุบနေล่ะตบะจ๊ะตะคุเพียงมาตะคุชุบปีตะคุผิดเด้ฮ้อล่ะชุบปีดุริยาผิดเด้ดุริยาชุบปีตติยาผิดเด้ตติยาชุบปีปิสมะผิดเด้สรุป ခန္ဓာထဲမှာတန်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 ပြီးမသွားဘူးလားအစဉ်တန်းသွားတယ်အဲ့ဒီပရိစ္ဆေသမုပ္ပါဒ်ကြီးကိုဖြစ်ချုပ်ဖြစ်ချုပ်ဖြစ်ချုပ်ဆိုတော့ပရိစ္ဆေသမုပ္ပါဒ်ကြီးကိုသူနားမလဲဘဲနဲ့အနိစ္စအခုပေါ်လာတဲ့အနိစ္စပဲအခုပေါ်လာတဲ့အနိစ္စပဲဆိုပြီးဒီလိုသာရှုနေတဲ့တွေ့ဘုန်းကြီးသုံးကာရှိပြီပြောတာဥက္ကမောင်မှတ်မိပါလိမ့်မယ်နော်အားနေတဲ့ဝိပဿနာဖြစ်နေပါဘာဝိပဿနာလဲအ
လိုက်သေးနဲ့တပြိုင်တည်းထဲဒါကလည်းအနိစ္စရှုလိုက်ရှုလိုက်အနတ္တရှုလိုက်ပျောက်သွားလိုက်မနေ့ကပြောသလိုဒကာဓမ္မတွေပျောက်သွားလိုက်ကျောက်သလိုလိုဖြစ်လိုက်ဘာအကိုရပါမလို့ဆိုရဲနောက်စိတ်ပေါ်လိုက်ဒီလိုကြီးပဲမနေဘူးလားအဲ့ဒါဘယ်နဲ့ကြောင့်လဲဆိုတော့ပရိစ္ဆေသမုပ္ပါနားမလဲဘဲနဲ့ဝိပဿနာရှုနေလို့ကျောက်ချင်းကျောက်မှုအာကိုရှာမှုပေါ်ပေါ်နေတယ်ရှင်းကြပါလားအဲ့တော့ကျောက်မှုအာကိုရှာမှုပေါ်ပေါ်နေတယ်ဆိုတာဒကာဓမ္မတွေလေးလေးဆော့ဆော့မှတ်ပါအဲ့ဒါကြောင့်ရှင်အနန္ဒာရှိသွားပြီဒီကလား။ဩရှင်အနန္ဒာကတွေးလိုက်။ရှင်သန္ဓေဒီကလားဆိုရင်အခုယုဇနာဘောင်းများစွာဝေးတဲ့ဆရာငါရှိလာခဲ့တယ်။တရားထုလို့ကျင်လို့သူလို့ကျင်တဲ့တရားကလည်းသူရှုနေတာလဲခொနဲ့ဟိုကိုယ်တော်ကြီးဟောတဲ့တရားတော့မှန်တာပဲ။သူရှုနေတာကပြစ္ဆယပရိက္ခညာမပါဘဲနဲ့ဝါပရိစ္ဆေသမုပ္ပါနားမလဲဘဲနဲ့အားနေတဲ့ဝိပဿနာနဲ့ရှုနေတဲ့အတွက်ဒုက္ခအဆုံးမှာနိဗ္ဗာန်ပေါ်ဖို့မပေါ်လာဘူးရှင်းမလားဒုက္ခအဆုံးမှာနိဗ္ဗာန်ပေါ်လာရဲ့လားကဲဒကာဓမ္မတို့အားလုံးပြီးဆိုင်ပြီးတော့မှတ်ပါခင်ဗျားတို့ရှုနေတဲ့ဟောဒီဖြစ်ပြပါသစ္စာအဲ့ဒါသာဆုံးအောင်လိုက်ဒါကမလို့ရှင်တော့ပါဘူးလို့ဆုံးအောင်လိုက်လို့ရှင်ဟောဒီနေရာမှာနိဗ္ဗာန်ပေါ်ရဖြစ်ပြဆုံးတဲ့နေရာဘာပေါ်ရအဲ့ဒါနိဗ္ဗာန်ကြီးခင်ဗျားတို့သေမတွေ့ရပါလားမသေးခင်တွေ့ရပါเออบ่ซ้อมเลยอ่ะทุกข์ဆိုတာဘာပါလဲညာเออทุกข์ဆိုတာလေဖြစ်ပြက်ပေါ့ဗျာเออဖြစ်ပြက်ဘာသစ္စာလဲအဲ့ဒီทุกข์သစ္စာသာဒကာဓမ္မတွေကမလို့ခြင်းညာနဲ့သာရှုပေးဖြတ်ဆိုကိုရှိရင်ချုပ်သွားတယ်ဘာကြောက်လားကိုရှိရင်เออကိုရှိရင်ချုပ်သွားလို့ရှိရင်ทุกข์ချုပ်တယ်ရှိရင်ဖြင့်ทุกข์ချုပ်တဲ့နေရာဘယ်သူစားထိုးမှာထင်တော့เออทุกข์မရှိတဲ့နိဗ္ဗာန်စားထိုးလာအဲ့တော့ကိုကအဆုံးမလိုက်လို့မတွေ့တာเนาะအဆုံးမလိုက်တာကလည်းဒကာဓမ္မတွေဒုက္ခရှိမှမသိတော့လေဥက္ကမမလိုက်ဘူးပေါ့ဗျာအဲ့ဒါလိုက်တတ်ကြဘူးလားအဲ့ဒါဖြင့်ဘုန်းကြီးတို့ခဏခဏပြောနေဖြစ်ဖြစ်မြောင်ရှုပါဖြစ်ဖြစ်မောင်းရှုပါဖြစ်ဖြစ်ဆုံးအောင်ရှုပါဆိုတော့ဇာဒကာဓမ္မတွေသင်ထားတယ်မဟုတ်လားအေးဒါကြောင့်ဒီတိုင်းလိုက်ပါဒါနဲ့ရှင်အနန္ဒာကအကဲခတ်လိုက်ဩရှင်သန္ဓေဘယ်နဲ့ကြောင့်ဒီပြေးလာပါလိမ့်မလို့သူပြေးလာပုံဒီကားလို့ဆိုရင်ထူးခြားတယ်တရားနဲ့အမှန်တန်လိုချင်တယ်ဆိုပြီးဒီကလာသူပြေးလာတယ်
ပေးလာတာဒီလူကလည်းလူ့ဘဝဆိုတာသင်္ခန္ဓာကတည်ပြီးသားနော်အမတမအကျဉ်းတဲ့ပုဂ္ဂိုလ်ဒုတိယဖြစ်ပြီးဒီကလာနေတော့အခုမှစိတ်ကြပြီးဒီကလာသူတရားလူတရားများရှာမဲလို့ဆိုပြီးသူရှာပြန်တော့လေသူရှာတဲ့တရားကပရိစ္ဆေသမုပ္ပါမပါဘဲနဲ့တွေ့ရကိုဖြစ်ပြရှုနေတာကိုလို့ဟောတွန်းလိုက်လို့မောင်ကိုတို့ရှင်ယန္တနာအကဲခမိပရိစ္ဆေသမုပ္ပါနားမလဲဘဲနဲ့တွေ့ရဖြစ်ပြရှုတွေ့ရအိဋ္ဌရှုနေတာပဲရှင်းကြပါလားအဲ့တော့လူနေသေးတဲ့ချက်ကလေးကဓမ္မတွေပေါ်ပါလားဘာနားလဲဘူးအဲကုသနာမဖြစ်ကုသနာမဟောရကရှေ့ဖြစ်တာဒါကနောက်ဖြစ်တာအဲဒါကဒီတဲ့နောက်ကြအောင်ဖြစ်တယ်ဆိုတော့ဒီစိတ်ရှင်လေးတွေရုပ်ရှင်လေးတွေတန်းနေတာကိုသိမှသာလင်လဲတစ်ခုပြီးမှတစ်ခုဖြစ်တာသိတော့သိမှသာလင်လဲပုဂ္ဂိုလ်သတ္တဝါပြောက်မှာဟုတ်စိတ်ရှင်သာရှိတယ်ရုပ်ရှင်သာရှိတယ်ယောက်ျားမင်းမှမရှိဘူးဆိုတော့မပေါ်လာသေးဘူးလားအဲ့ဒီကကြတော့ဘလောဝဥပဒနာဖြစ်ပါပြီတဲ့အဲ့ဒီချိန်ညမှာရှိလို့ရှိရင်နိဗ္ဗာန်ရပါတယ်ရှင်းပြီနော်အဲ့ဒီမှာရှင်အနန္ဒကအကဲခါပြီးဒီကလာကြည့်လိုက်တဲ့အခါကျတော့ဩဒါဖြင့်ရှိဘူးဆိုတော့ဒိဋ္ဌိဖြုတ်တဲ့တရားသူ့ဟောမှတော်မယ်ပေါ်လာပြီဒီကရမရှင်နာဘယ်လိုကဲခတ်ပါလိမ့်ဒိဋ္ဌိဖြုတ်တဲ့တရားကိုသူ့ကိုအရင်ဟောမှတော်မယ်ဆိုပြီးဒီကလာစိတ်ကူးတာဒါဖြင့်သာဏမင်းမပူနဲ့တော့သူ့ကြောင့်ကောင်းကောင်းသိပြီဒိဋ္ဌိမဖြုတ်ဘဲနဲ့သူရှုနေတာပရိစ္ဆေမဟုတ်ပါမပါဘဲနဲ့သူရှုနေတာဥက္ကမောင်သိပြီနော်အဲ့တော့မင်းမပူနဲ့ကောမင်းတရားရတော့မှာပဲဆိုတော့မင်းကြောင့်ငါသိပါပြီကွာအဲလဲကုန်ထမ်းပြီပါဘူးကွာမင်းတရားလိုချင်တယ်ဆိုတော့လည်းငါယုံကြည်ပါပြီမင်းအခုလိုချင်လို့တောင်းတဲ့တရားကိုတောင်းတာနဲ့ငါကဝန်သာလာပြီမင်းသေချာတရားရမယ်ပုဂ္ဂိုလ်ဆိုတော့သူ့စိတ်ထဲလဲဟောတယ်မင်းမောင်ကိုရွှင်သွားပြီအဲ့ဒီရွှင်သွားတဲ့အချိန်ကြတော့မှဒိဋ္ဌိဖြုတ်ခန်းကိုဟောတာဝိပဿနာမဟောသေးဘူးဒကာရမတို့ဘာဟောမယ်ထင်ဒိဋ္ဌိဖြုတ်ခန်းကိုဟောတော့မယ်ဆိုတော့ဒါကနေသူကငကိုယ်လုံးကသမာဓိဖြစ်ကိုကောင်းကောင်းမဖြစ်ခဲ့ဘူးဥက္ကမောင်ရ။သမာဓိဒီအစ်စ်ဖြစ်သွားရင်မဖြစ်တော့မှာပေါ့။အဲ့ဒါကိုကောင်းကောင်းဖြစ်တဲ့တဲ့။ဒါနဲ့ကွာတဲ့ငါဒိဋ္ဌိကသုံးခုငါရမင်းနဲ့တော်တဲ့တရားချီးဦးမယ်ဆိုပြီးကြတယ်ရှင်နာကရှောက်ရှာလိုက်တယ်။သူကပြီးတော့သုံးခုသုံးလုံးဝေရလို့နောက်နေတဲ့ပုဂ္ဂိုလ်ကိုအဲ့ဒီတည်းမှာဘုရားသခင်ကိုရမြတ်ကြီးကကိစ္ဆာယကိစ္ဆာယနဆိုတဲ့အနှွယ်ယဟန်ကိုဟောတဲ့ဒိဋ္ဌိဖြုတ်ခန်းကိုကောက်ဟောတယ်ဘယ်လိုဟောမှာလဲ?ကျန်နာ၊ဘာဖြုတ်ခန်းဟောမှာလဲ?ဥပဒနာမဟောသေးဘူးနော်။ဘာဟောမှာကျန်။အဲဒိဋ္ဌိဖြုတ်ခန်းကိုဟောပြီးတော့မှဥပဒနာသူ့ရှုခိုင်းမှသူရမ်းတာဖြစ်မှာ။အဲဒီမှာဒါပြန်ခွင့်ကြီးတို့တရားတော်အလုံးတရားဓမ္မတွေသိကြကြပါလား။ဘယ်ဟာအရင်တော့ဟော။ဒိဋ္ဌိဖြုတ်ပြီးတော့မှဘာလုပ်ရမလဲ။အဲဒိဋ္ဌိဖြုတ်ပြီးမှဥပဒနာရှုရမယ်ဆိုတော့ရှင်အနန္ဒဘိက္ခာသုံးခုရှာလိုက်တဲ့အခါဥက္ကမောင်ကြီးဒီကောင်ကဒိဋ္ဌိမှာပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ဒိဋ္ဌိခွန်နီနေတိကိုမရဘဲနဲ့ဝိပဿနာရှုလာတဲ့အတွက်သူ့မှာဖြင့်နိဗ္ဗာန်ဆိုတာမပေါ်လာဘဲနဲ့ဖြစ်ပြီးဒီကာလနေတာဒါဖြင့်ပရိစ္ဆေသမုပ္ပါဒ်ဟောတဲ့ဒိဋ္ဌိဖြုတ်ခန်းကိုကိစ္ဆာနာအထွတ်ဖြစ်တဲ့ယံဟောတဲ့တရားကိုဟောမှရမယ်ငါ့ရှင်မပူနဲ့ဒီတရားဟာနဗိယသုံးခုထဲမှာမင်းနဲ့အတော်ဆုံးပဲဒိဋ္ဌိဖြုတ်တဲ့တရားသိကြကြဒါရင်ဘာဟောမှထင်냐အဲဒိဋ္ဌိဖြုတ်တဲ့တရားဆိုတော့ဒကာဓမ္မတွေခွန်ကြီးကခင်လာတာကလင်းငါးရဲ့တောင်ရှိနေတော့ဒကာဓမ္မတို့ဖတ်တာလည်းဖတ်တာပဲပုဂ္ဂိုလ်သတ္တဝါဟုတ်ကြလားဝေဒနာရောအတ္တနာရောဥပါဒာရောကံရောဒကာဓမ္မတို့သဏ္ဍာန်ကဒါလည်းဒါပဲရှိတယ်တဲ့တွေ့တယ်ဆိုတော့ဖတ်တာကတွေ့တာပဲကောင်းလိုက်တာဆိုတော့ဝေဒနာဝေဒနာကောင်းနေတာပဲလိုချင်လိုက်တာဆိုတော့အပုဂ္ဂိုလ်သတ္တဝါပါသေးလားကျုပ်ပင်သာမရမနေနိုင်ဘူးဆိုတော့အင်းဥပါဒံဖြစ်တာပဲကာယကံဝစီကံနဲ့ကာယကံနဲ့သွားဝစီကံနဲ့ပြောပြန်တော့လို့ကံမဲ့ဖြစ်နေတာပုဂ္ဂိုလ်သတ္တဝါပါသေးတာသူဒါကိုဟောလိုက်ဟေးဒီထဲပုဂ္ဂိုလ်သတ္တဝါပါကလားကွာမပါဘူးလားကွာကိစ္စနဲ့ဒီရှင်သာနာကြီးဆန်းကွာသူဒါတွေကိုအရင်ရှင်းလိုက်မယ်နော်ရှင်းပြီးတော့မှဖြစ်ပြည့်ရှုခိုင်းလိုက်အဲ့ဒီရှုခိုင်းလိုက်တော့ချက်ချင်းရမ်းတာဖြစ်မှာဒါဖြင့်ဒကာရမတို့ဝိပဿနာရှေ့နားမှာဘာအရင်လုပ်ဖို့ရေးကြည့်တော့ဒိဋ္ဌိခွာခြင်းဒီပြိဿသမုပ္ပါအတန်းကိုနားလဲရတန်းနားလဲရင်ဒိဋ္ဌိခွာတာပဲရှင်းမလားကဲဒါနောက်ပြန်မှခေါ်ကြစို့